အစီအစဉ်နံပါတ်4ရစာရေးဆရာမင်းကိုနိုင်မှဟောကြားပေးမှာဖြစ်ပါတယ်ဆရာမဟောကြားခင်ဆရာရဲ့ကိုရေးထိုးပတ်တီကိုဖတ်ကြားပေးပါမယ်ခင်ဗျာဆရာမင်းကိုနိုင်ရဲ့အမည်ရင်းမှာပေါ်ဦးထိုးဖြစ်ပြီး1962ခုနှစ်အောက်တိုဘာလ18ရက်နေ့မှာရန်ကုန်မြို့၌မွေးဖွားခဲ့ပါတယ်မိဘများမှာအဘဦးတက်ညွန့်အမိဒေါ်လာကြီးတို့ဖြစ်ပြီးမွေးချင်း၄ယောက်တွင်တတိယမြောက်သားဖြစ်ပါတယ်ဘုံဘမိဘများမှာမွန်ပြည်နယ်မူရုံမြို့မှာဖြစ်ပြီးမွန်လူမျိုးများလည်းဖြစ်ကြပါတယ်ရန်ကုန်တိုင်းတင်ငန်းမြို့နယ်အမှတ်1အခြေခံပညာထက်တန်းကျောင်းတွင်ပညာသင်ကြားခဲ့ပြီးကလေးဘဝတွေကစာဖတ်ဝါဒနာကြီးရဲ့သူလည်းဖြစ်ပါတယ်ကျောင်းမနေခင်ကလေးကစာမဖတ်တဲ့သူများကိုစာအုပ်ယူပေးပြီးဖတ်ပြပေးရန်ပူဇော်ခဲ့မှုပါတယ်အထက်တန်းကျောင်းသားဘဝမှာကျောင်းနိုင်ငံကစာတော်တောင်းခံအဖြစ်ဆောင်ရွက်ခဲ့ပြီးဆယ်ကျော်သက်ဘဝတစ်လျှောက်တကြံတန်ကျက်တချင်းများရေးဆက်၍ကိုယ်ရတရုပ်ပေါ်ပြီးတပါတီအာဏာရှင်စနစ်ကိုအမှုပညာဖြင့်ဝေဖန်ထောက်ပြခဲ့ပါတယ်အစောပိုင်းကျောင်းတက်နေတဲ့နှစ်များမှာ1980ခုနှစ်လိုနှစ်များအတွင်းရန်ကုန်ဝိဇ္ဇာသိပ္ပံတက္ကသိုလ်တွင်တတဝေဒအထူးပြုပြီးပညာသင်ကြားနေကြနိုင်ငံရေးကိုစတင်စိတ်ဝင်စားလာခဲ့ပါတယ်လူပညာသင်တက်ကြွသောအသွင်ဝင်တယောက်ဖြစ်ပြီးစာဖတ်ခြင်းကြပြရေးခြင်းနှင့်ကာတွန်းဆွဲခြင်းအထူးသဖြင့်တေယသာကာတွန်းများကိုလည်းဝိလျော်ခဲ့ပါတယ်နှစ်စဉ်ကြံကာလတွင်ရိုးရတန်ကျက်ပြိုင်ပွဲတွင်စိတ်ပါးစက်နှင့်နမျက်စိဟုအမည်ပေးထားသည့်တန်ကျက်အဖွဲ့တွင်ပါဝင်ခဲ့ပါတယ်1988ခုနှစ်ဩဂုတ်လ28ရက်နေ့ကရန်ကုန်တက္ကသိုလ်ဝင်းထဲရှိသမိုင်းဝင်ကျောင်းသားသမဂ္ဂအဆောက်အဦတည်ရှိခဲ့ရာမြခင်းပြင်တွင်ဗမာနိုင်ငံလုံးဆောင်ရာကျောင်းသားသမဂ္ဂအဖွဲ့တန်ကျက်ကိုပြန်လည်ဖွဲ့စည်းခဲ့ချိန်၌ဥက္ကဋ္ဌအဖြစ်ကျောင်းသားတို့တရလုံး၏ရွေးချယ်ခြင်းကိုခံခဲ့ရပါတယ်နိုင်ငံရေးအကျဉ်းသားဖြစ်အကျဉ်းချနေစဉ်တူဝါဒနာပါရစာပေအမှုပညာများကိုဆက်လက်လုပ်ကိုင်ခဲ့ပါတယ်2012ခုနှစ်အကျဉ်းတော်မှလွတ်မြောက်လာပြီးနောက်ထင်ရှားသောနိုင်ငံရေးဖွဲ့စည်းဖြစ်သည့်88မျိုးဆက်ငြိမ်းချမ်းရေးနှင့်ပွင့်လင်းလူဖွဲ့စည်းကိုတည်ထောင်ရာတွင်ခေါင်းဆောင်တစ်ဦးဖြင့်ပါဝင်ခဲ့ပါတယ်ဆရာမင်းကိုနိုင်ယနေ့ဟောကြားမဲ့ခေါင်းစဉ်ကတော့လူလေးမွေးရင်ဘာတွေတင်မလဲဖြစ်ပါတယ်ဆရာခင်ဗျာအစင်းမပေါ်ကိုကြွပါဒီနေ့ခေါင်းစဉ်ကလူကလေးကြီးရင်ဘာတွေတင်မလဲတဲ့အဲ့တော့တင်မောတယ်ကျွန်တော်ကြည့်လိုက်တော့လူကြီးတွေရောလူကလေးတွေရောအစုံပါတယ်ပေါ့နော်ဘယ်သူ့ကိုဦးစားပေးပြီးတော့ပြောရမလဲလို့ကျွန်တော်တွေးတာအဲ့တော့ကလေးနဲ့လူကြီးတကယ်ရှင်းလာပြီဆိုရင်ဘယ်သူ့ကိုဦးစားပေးမလဲတာတွေးရတယ်ကျွန်တော်စာရေးဆရာမငွေတာကြီးကိုတတိရတယ်သူ့ကဗျာကိုကျွန်တော်တို့အထက်တန်းကျောင်းသားတို့ဘဝတော့လည်းသင်ရတယ်အထူးသဖြင့်တော့အဲဒီတာသည့်မြေတို့ဆိုတဲ့ကဗျာကအစွဲလန်းဆုံးပေါ့သူတစ်ပါးရဲ့မြေမှာနီဝါတင်ကိုမြေမှာလည်းဖြူပြပွင့်ရမယ်ဆိုပြီးတော့အဲ့ဒီစာရေးဆရာမကသူ့ရဲ့ကလေးကိုမွေးဖို့ဆေးရုံမှာရောက်တဲ့အခါဆရာဝန်ကတယောက်ကိုပဲရွေးခိုင်းတယ်အသက်ကတယောက်အသက်ကိုပဲယူလို့ရမယ်တဲ့အဲ့တော့ကလေးအသက်ကိုယူလားလူကြီးအသက်ယူလားဆိုတော့ဆရာမကရှင်းရှင်းပြတ်ပြတ်ပဲပြောတယ်ကလေးအသက်ကိုပဲယူပါတဲ့ဘာဖြစ်လို့လဲဆိုတော့ကျမကလောကကြီးမှာနေဘူးပါပြီတဲ့အဲ့ဒီကလေးကလောကတွေကိုမရောက်သေးဘူးတဲ့တကယ်လဲသူ့အသက်ကိုစတေးခံပြီးတော့သူ့ကလေးကိုမွေးသွားခဲ့ရတယ်အခုလည်းကျွန်တော်ဒီမှာဒီပွဲမှာကျွန်တော်ကြည့်တော့လူကြီးလူငယ်အစုံပါတယ်အဲ့ထဲမှာကလေးတွေလည်းပါနေတော့ဒီကလေးတွေကိုလေးစားတဲ့အနေနဲ့ကလေးတွေကိုလေးစားတယ်ပြောတော့လူကြီးကိုမလေးစားဘူးလို့တော့ဘယ်ဟုတ်မလဲဗျာသူတို့ကိုတန်ဖိုးထားတဲ့အနေနဲ့ကျွန်တော်ကလေးတွေကိုမွေးပြီးရင်ကျွန်တော်တို့ဘာတွေသိမလဲဆိုတာကိုကျွန်တော်ဆွေးနွေးနေတာအမှန်တော့ကျွန်တော်တယောက်ပဲပြောနေတာမဟုတ်ဘူးအပြန်အလှန်ကိုနားထောင်နေတာဒါပေမဲ့လက်တွေ့ကြတော့အဲ့လိုလည်းမရဘူးပေါ့လေအေးအေးဆေးဆေးအိမ်အိမ်မှာကြမ်းမြင်ပေါ်ထိုင်ပြောကြမယ်ဆိုတော့ကျွန်တော်ကတစ်လက်နားထောင်လိုက်ပြန်ဆွေးနွေးလိုက်ဒီလိုလုပ်ချင်တာအခုကတော့ဒီမှာပြောရတာကတော့နည်းနည်းပါးပါးတော့အခက်အခဲရှိတယ်ဗျဘာဖြစ်လို့လဲဆိုတော့ဒီလိုဟောပြောပွဲမျိုးဆိုတာစိုင်းနေပုံနေလဲပါတာမဟုတ်ဘူးကျွန်တော်တို့ကကပြလို့လည်းရတာမဟုတ်ဘူးအဲ့ဒါနဲ့ဘာဆိုင်လဲဆိုရင်ဒီမှာ
ဒီဘေးကတဝုံဝုံသွားနေတဲ့ကားတွေကိုကျွန်တော်တို့အာယုံရှင်ပြီးတော့လူပြီးတော့ပြောကြရတယ်ဒါတော်တော်ခက်တယ်ကျွန်တော်တို့တော့ခက်တယ်ပေါ့လေတမာတိကောင်းနေတဲ့အခြေအနေမျိုးမှာဆိုပြောလို့ကောင်းတယ်နောက်တစ်ခါတချို့ပွဲတွေမှာကျွန်တော်ဒီဟောပြောတဲ့လူတွေအကြောက်ဆုံးကအဲ့ဒီပရိသတ်တွေကကျွန်တော်တို့ပြောသမျှကိုလိုက်អော်နေတဲ့လူမျိုးတွေအဲ့ဒါတော့ကျွန်တော်တို့တကယ်ကြောက်တယ်အဲ့ဒါဘာဖြစ်လို့လဲဆိုတော့အလုပ်လုပ်ရတာသိခက်ခဲရှိတယ်ဘယ်လိုရည်ရွယ်ချက်နဲ့မှတော့မဟုတ်ဘူးကြသူတို့ရင်းနှီးတဲ့တွားဝင်တဲ့သဘောနဲ့လည်းပါကြတယ်ပေါ့ဒါပေမဲ့အဲ့ဒီစင်မောကစာရေးဆရာပြောသမျှကိုတခွန်းမကြံအဲ့ဒါလူတွေကလည်းလှမ်းអော်နေအဲ့ကြတော့ဒုက္ခတွေရောက်တော့အခုဒီမှာကကာလန်ဘေးမှာဆိုတော့ဘယ်လိုပဲဖြစ်ဖြစ်ရင်းလမ်းရှင်းရတဲ့လူကလည်းဝီစီတွေတပီဝီမှုတ်နေရတာအဲ့ဒီဟာကိုကားတွေကလည်းတဝုံးသွားနေကြတယ်ကျွန်တော်ပြောဖို့ဆိုတော့တော်တော်ကိုအားတော့မွေးရတယ်ဒါပေမဲ့အခြေအနေကဒီလောက်ပဲလေဒါကိုပဲကျွန်တော်တို့အကောင်းဆုံးဖြစ်အောင်လုပ်ရမှာအရင်တော့ဖုန်းတွေပေါ်ကားစားတော့ဒီတဲ့စိုးကြတာပေါ့ဇက်စင်ရဲ့ဘေးမှာလူတွေကနည်းနည်းမသေးကွဲတဲ့ဟာနှစ်မျိုးတော့ရှိတယ်အချိန်လုံးကကျွန်တော်တို့အငိမ့်လို့ပါလို့ကြည့်ရတယ်ပေါ့နော်ကျွန်တော်ငယ်ငယ်တော့အငိမ့်စိန်နေဆိုရင်စင်ရဲ့ဒီဘက်ဘယ်ဘက်ညာဘက်တောက်နေရတာကာလာသားတွေရဲ့နေရသူတို့ကသူများတဲ့အထုလိုင်းစင်ရတယ်သူတို့ဘာမဆိုသူတို့អော်လို့ရတယ်လက်ခောက်ဝီစီတွေမှုတ်လို့ရတယ်ပေါ့အဲ့ဒီကနေပြီးတော့ပွဲတော်တော်များများမှာကျွန်တော်တို့တွေ့ဘူးတာကအဲ့နားနေပြီးတော့တယ်လီဖုန်းတွေပြောကြတဲ့လူတွေပေါ့အဲ့ဒါအိမ်နဲ့တယ်လီဖုန်းပြောနေတာအခုဒီမှာတော့ကျွန်တော်ကြည့်လိုက်ပါတယ်ပြည်သက်ထဲမှာဘယ်သူမှဖုန်းတွေမပြောဘူးတယ်လီဖုန်းတွေလည်းအတန်တိုးထားကြတယ်ထင်တယ်အဲ့ဒါတော့တော်တော်တိုးတက်တဲ့လက္ခဏာပဲရွာတရွာကဒေသတစ်ခုကသူ့အတူချမ်းသာတာတို့မြို့ဖြစ်တာတို့စင်းရတာတို့တောဖြစ်တာတို့အဲ့ဒါကအရေးမကြီးဘူးလူတွေရဲ့အဆင့်အတန်းကပဲအရေးကြီးတယ်ဆိုကျွန်တော်အောင်းလို့အဲ့ဒီကလူတွေကကျွန်တော်ရောက်လာကြားလာပြီတယောက်မှတယ်လီဖုန်းထပြောတာကိုမကြားအောင်တယ်လီဖုန်းတွေလည်းမမြည်ဘူးလူတိုင်းမှာတယ်လီဖုန်းမပါဘူးလားဆိုတော့ပါတာပေါ့အားလုံးပါတာပေါ့တချို့ဆိုနှလုံးတော်ကင်ထားသေးတယ်နော်ဒါပေမဲ့သူတို့အသိစိတ်ကိုကျွန်တော်လေးစားတယ်ဖုန်းကိုအတန်တိုးထားလိုက်တယ်ဖုန်းလာလို့ရှိရင်လှုပ်သွားတယ်အဲ့ vibration လှုပ်သွားရင်သူကပ်ပြီးတော့ပြောလိုက်တယ်ပွဲထဲမှာရောက်နေတဲ့နောက်မှပြန်ဆက်မယ်ဒါကြောင့်ဒီပွဲကင်းကပိတ်ကကြီးကအိန္ဒိယရတယ်အစစ်တမ်းတစ်ခုကောင်းကောင်းရှိတယ်အခုပြောတော့မှဘုံတလုံးကထမြည်နေတဲ့အရေးထဲမှာဒါကတော့မတော်တဆပေါ့လေတယောက်လောက်တော့ရှိသွားတာပေါ့အများထဲမှာဟိုမှာနှိမ့်နေပြီဖုန်းကိုခါတဲ့ဟိုအတန်နေတိုးတဲ့လူလည်းတိုးကုန်ကြပြီကောင်းပါလေမမြင်သလိုပဲနေလိုက်မယ်ကောင်းတဲ့အလုပ်လုပ်တာကိုကျွန်တော်တို့အားပေးရမှာပေါ့လူတွေရဲ့အများစုရဲ့သဘောထားကအားလုံးအနောက်အဆက်မဖြစ်အောင်လို့အပြန်အလှန်ထိမ့်သိမ့်ကြတာဒီထဲမှာအစီပြေတဲ့လူပါမယ်အစီမပြေတဲ့လူပါမယ်ဒါတွေနဲ့အရေးမကြီးကိစ္စတစ်ခုကိုငါကြောင့်အားလုံးစုပေါင်းလုပ်ထားတဲ့အခမ်းအနားတစ်ခုအများနဲ့လုပ်တဲ့အလုပ်တစ်ခုအတိတ်ကမခံဘူးဆိုတာကအဲ့ဒါအမှန်တန်ကောင်းတဲ့လက္ခဏာဟိုပြီးတဲ့အခါကျတော့ဒီမှာဘယ်အခန်းကဏ္ဍကပါတယ်ဆိုတာအရေးမကြီးဘူးကျွန်တော်ဒါကိုပြောချင်တာတာမန်နားထောင်တဲ့လူနဲ့လာတယ်ဒါပေမဲ့အကောင်းဆုံးနားထောင်တဲ့လူဆိုတာလည်းတောင်းတလွယ်တာမဟုတ်ဘူးအောက်ကနေပြီးတော့စင်မောကလူကအာကျုံမှန်တဲ့စိတ်ပါလက်ပါယုံကြည်တာကိုပြောနေတဲ့အခါအပေါ်မှာကောင်းကောင်းမွန်မွန်နားထောင်ပြီးတဲ့ပြည်သက်ရဖို့လည်းဒါတော်တော်ရခဲ့တဲ့ဒုံမဘတရားပဲရုပ်လေကောင်မှကြားမှအစဉ်ပြေလားလို့လည်းဒီလိုလည်းမဟုတ်ဘူးညာလို့အဖြစ်တော့ခမ်းမတွေမှာတော့အစဉ်ပြေတယ်ဒီလိုနေရာတွေကတယောက်နဲ့တယောက်အကုန်သိတာတော့တယောက်ဝင်လာရင်ကျန်တဲ့လူတွေကလိုက်ပြီးတော့နှုတ်ဆက်နေတယ်လက်ကြီးတွေပြပြီးဟိုမှာကောင်မလာပြီးဟိုမှာဘဒုလာပြီးဘာဝလာပြီးဆိုပြီးတော့အဲ့လိုတွေဖြစ်နေတာသူကအမျိုးတွေကြီးပဲဖြစ်နေတာပေါ့နော်ကျွန်တော်ဘာလို့သွားသတိရလဲဆိုတော့ဒီကိုရီးယားနိုင်ငံမှာဟိုအော်ကက်စထရာခေါ်တဲ့တန်ဆုံတီးဝိုင်းကိုသွားပြီးတော့ကြည်တာကျွန်တော်သိထားတာနော်ကိုရီးယားနိုင်ငံဆိုတာဒီအရှိအာရှယဉ်ကျေးမှုနိုင်ငံနော်ဟိုအနောက်တိုင်းတွေမှာတော့အစိုးရကကျွန်တော်သိပြီးသားပြဇတ်တွေဘာတွေကြည့်မယ်ဆိုရင်ယုံတဲ့ကိုဝင်လာတဲ့သူဟာနည်းနည်းလေးနောက်ကျတာနဲ့ဘာလို့ရသလဲဆိုတော့ဒီတိုင်းလမ်းလျှောက်ဝင်လာလို့မရတော့ဘူးဘယ်လိုလုပ်ရသလဲဆိုတော့အခန်းတစ်ခန်းပြီးသွားလို့
လက်ခုပ်တွေဂျန်ယူတီးနေတဲ့အချိန်ကျမှခတ်တော့တူလေးဝင်လာပြီးသူ့ခုံမှာစွတ်ခနဲ့ထိုင်လိုက်ရတယ်လူတွေတခုခုကိုစင်မောကအာယုံကိုတခုခုပြုတ်နေတဲ့အချိန်ပြတ်ပြနေတဲ့အချိန်မှာဝင်လာလို့မရတော့ဘူးသူကပြီးတော့အဲ့ဒီမှာဘာလို့မရဘူးလဲဆိုတော့ကြည့်နော်ဘာအစားအစာမှစားလို့မရဘူးစိတ်လိတ်တောင်တောက်လို့မရဘူးကိုယ်လည်းစားလို့မရဘူးပီကေလည်းစားလို့မရဘူးနေကြစီတောင်စားလို့မရဘူးဒါကဘာကြီးရဲ့အစီကံတွေပေါ့အားလုံးကအာယုံကိုအညီအညွတ်ယူနေတဲ့အချိန်မှာတဲ့ပို့ကြောင့်အဲ့ဒီလုံလုံရောလောက်တာတယောက်နဲ့တယောက်ထပြီးနှုတ်ဆက်တာဟိုတယ်လီဖုန်းတွေနဲ့အပြန်အလှန်ရိုက်တာမျိုးတွေရသလားဆိုတော့မရဘူးတဲ့ဒါတော့ကဘာကြီးမှာကျင့်သုံးနေတဲ့ယဉ်ကျေးမှုပေါ့နော်နောက်ဆုံးတယ်လီဖုန်းနဲ့ထုတ်ပြီးတော့မှဘာမှရိုက်ခွင့်မရှိဘူးတဲ့အဲ့တော့ဘယ်ဟာမှန်တယ်ဘယ်ဟာမှားတယ်တော့ကျွန်တော်ပြောတော့မဟုတ်ဘူးကြကလေးတွေစာသင်တဲ့ဟာကိုကျွန်တော်တို့သွားပြီးတော့လေ့လာတော့လည်းဒီတိုင်းပဲနန်းတော်ထဲမှာကလေးတွေကိုတမိုင်းသင်နေတော့အဲ့ဒီလိုပဲတိတ်တိတ်လေးအသာမထွက်ပဲနဲ့ပဲကြည့်နေရတယ်ဆိုတော့စာမကျက်ရတဲ့နည်းတွေကိုသင်ပေးနေတာပေါ့နည်းနည်းအလင်းတင်လည်းကျွန်တော်ပြောသေးတာပေါ့ဆိုလိုတာကတော့ကျွန်တော်တို့ဒီနေ့ခေတ်ကြီးဟာအရင်လိုကျွန်တော်တို့တကားတွေအကုန်ပိတ်ပြီးတော့ကိုယ်ချန်ထဲမှာကိုကြိုက်တာလုပ်မယ်ဆိုလို့မရတော့ဘူးလို့ကျွန်တော်မြင်တာမယုံကြည်ဒီနေရာတွေကအရင်တော့ဒီနာကြီးမိကွက်ကလေးနဲ့မိတ်တုံနေလာတဲ့နေရာတွေကအခုကျတော့အားကောင်းမောင်းမှအဝေးပြေးကားတွေနဲ့ကဘာကြီးနဲ့ဆက်သွယ်လာပြီးမဆက်ဆံခြင်းလို့မရတော့ဘူးအဲ့ဒီကြတော့ကဘာကြီးရဲ့ယဉ်ကျေးမှုတွေကဘာလဲကျွန်တော်တို့ယဉ်ကျေးမှုကကဘာကြီးနဲ့အားလုံးနဲ့ကိုက်ညီရဲ့လားကျွန်တော်တို့စီမှာလေကလေးတယောက်ကိုလိမ္မာအောင်နဲ့ယဉ်ကျေးအောင်နဲ့ဝိုင်းတင်လိုက်တယ်အဲ့ဒီကလေးလေးကကဘာကြီးကိုရောက်သွားတာတခြားနိုင်ငံတွေရောက်သွားတဲ့အခါမှာသူစဉ်းစားတဲ့နည်းကအယုအသေးအလေးအမြတ်ပေးရမယ့်နေရာတွေရောက်ရင်ဖဏတ်ချွတ်ရမယ်ဆိုတာကိုသူဝိုင်းတင်ပေးလိုက်တယ်တရားနေပြီးတော့သူကဖဏတ်ကိုတော့တော်တော်ချွတ်တယ်ဒါမဲ့သူကသူများအိမ်တက်တာနဲ့ဖဏတ်ချွတ်မယ်ပဲသူကစဉ်းစားနေတာဒါမဲ့အဲ့ဒီနိုင်ငံကလူတွေကကြတော့အုတ်ထုတ်ချွတ်မှယဉ်ကျေးတယ်လို့သတ်မှတ်ထားတယ်အဲ့ဒါရောက်ခါသွားတာသူတော်တော်ဒုက္ခရောက်တယ်ဆိုတာကျွန်တော်ပြောပြတယ်အဲ့တော့ကျွန်တော်တို့လူကြီးတွေနေနဲ့စဉ်းစားကြရကောင်းလာတာနော်ကိုတတ်မှတ်ထားတဲ့ယဉ်ကျေးမှုကကိုယ့်နေရာမှာတော့ဟုတ်တယ်ကဘာကြီးမှာကျတော့သူများအိမ်ထဲဝင်သွားလို့အုတ်ထုတ်မချွတ်ရင်ပြဿနာရှိရောဒါပေမဲ့ကျွန်တော်တို့စီမှာကျတော့ဒါပြဿနာမဟုတ်ဖဏတ်မချွတ်လားချွတ်လားကပဲအဓိကအဲ့တော့ကိုယ့်အိမ်မှာကိုယ်နေမှာကွာသေကာမှဒီမှာပဲသိမယ်ဆိုလို့တော့ကိုယ့်ကိစ္စတော့ရတာပေါ့ကိုယ့်ကလေးတွေကတော့ကဘာကြီးနဲ့မဆက်ဆံလို့မရဘူးအဲ့ဒီပြဿနာကျွန်တော်တို့ကြိုက်တယ်လို့မာနကြီးလို့ရတယ်ဒါပေမဲ့ကလေးတွေမယုံကြည်ပါဒီကနေ့ကျွန်တော်တို့ကလေးတွေကြည်နေတာကျွန်တော်တို့ပြည်တွင်းကအကြောင်းအရာတွေတင်မကဘူးကဘာကြီးမှာလှုပ်ရှားနေတယ်များတို့တယ်လီဖုန်းထဲမှာပို့ပြီးတော့ကြည့်နေပြီအဲ့ဒါကိုမပို့နဲ့လို့ကျွန်တော်တို့ပြောလို့မရဘူးနော်လက်တွေ့မှာဘယ်လိုမှမရဘူးအင်တာနက်ကိုကြည့်နေတဲ့ကလေးတွေကကဘာကြီးနဲ့ဒေတာပေါက်ဆက်သွယ်နေပြီအဲ့ဒီအချိန်မှာကျွန်တော်တို့ကိစ္စကြီးပဲအမှန်လို့ပြောလို့လုံလောက်ပါမလားကျွန်တော်ဒါလေးတွေးတာအဲ့ဒါနဲ့ကျွန်တော်ဒီကောင်းစဉ်ရွေးတယ်ပေါ့နော်ကလေးနဲ့လူကြီးရှင်လိုက်ရင်ဘယ်သူဦးစားပေးမလဲဆိုတော့ကလေးကိုဦးစားပေးတဲ့အနေနဲ့ကလေးတွေကိုဘာတွေသင်မလဲဆိုတာကိုကျွန်တော်ဆွေးနွေးကြည့်ပါလူကြီးကြောင်းတော့မပြောတော့ဘူးပေါ့ဘာဖြစ်လို့အချိန်ကနည်းတယ်ဗျအချိန်ကသိမရှိတော့ဘူးဘာဖြစ်လို့မပြောကြလဲဆိုတော့လူကြီးမလို့ပေါ့လူကြီးကကျွန်တော်လည်းပါတယ်လေကျွန်တော်လည်းအသက်50ကျော်ပြီပါလဲဆိုတော့ပြောရင်လည်းသူ့လောက်သိတာမရှိဘူးပြင်မလားဆိုတော့လည်းမပြင်တော့ဘူးကွာအယိုးကရင့်နေပြီဘာမှလည်းလုပ်လို့မရတော့ဘူးကလေးလူသားပဲကျွန်တော်တွေ့ဘူးတာတော့ကျွန်တော်တို့အမေရဲ့ရွာမှာကျွန်တော်တို့ရဲ့မွန်လူမျိုးတွေကအခုဒီရွာနာမည်ကိုကျွန်တော်ကြည့်တော့လည်းဒါမွန်နာမည်ဆိုတာကျွန်တော်ကသိလိုက်တဲ့သဘောဟိုဒိတ်တရဲဆိုရင်ဒိတ်တရဲလို့ခေါ်ကြတယ်ဒါဆိုရင်ဂုံးပေါ့တောင်ဂုံးလေးပေါ့ဒိတ်ဆိုတာဒိတ်စွန်ပါဒိတ်တရဲပြီးတော့ဒီရွာနာမည်ဒိတ်တရဲကတော့တရဲလေးတွေရှိတဲ့ဂုံးပေါ့ထားပါတော့ကျွန်တော်တို့မွန်ပြည်နယ်ဘက်မှာအမေတို့ရွာမှာလူကြီးလာတဲ့အခါမှာအိမ်တိုင်းကအလှည့်ကျဧည့်ခံပြီးတော့ကျွေးရတယ်အဲ့တော့သူတို့ခေတ်ကလူကြီးလာတော့တစ်ခါကျတော့တာဝန်ကြတာဘယ်လိုလဲဆိုတော့မုတ်ဆိုးမသားအမေနဲ့ကလေးလေးနဲ့မိန်းကလေးနဲ့အဲ့ဒါအိမ်မှာရှိတာကငါးတစ်ကောင်နဲ့ရှိတာငါးခင်တစ်ကောင်နဲ့ရှိတာအဲ့ဒါကိုလူကြီးကိုကျွေးမယ်ဆိုတော့အမေက
အဲ့ဒီ9ခင်ကိုထုတ်ပြီးပကံလေးထည့်နေတာခလေးရပါပြောလို့ဆိုတော့အမေကိုစားလို့လည်းခြံအောင်ဟဲ့အခုစားမှလူကြီးသူသိပါတယ်ရှေ့လူနောက်လူသူသိပါတယ်သူအပါဝင်ငါတို့3ယောက်စားမယ်ဆိုတော့သူသိပါတယ်ခလေးကမဟုတ်ဘူးနော်အမေလူကြီးမလို့ပြောနေတာအဲ့တော့ကလေးကဘယ်လိုပဲပြောလူကြီးနဲ့ပြရင်တော့ကလေးကရှုံးရတာဟုတ်နေမလုံးနဲ့နေမရှိနဲ့ငါသိတယ်လူကြီးဆိုတာသိပြီးသားကိုတော့အဲ့မှာ9ခင်ကြီးတစ်ကောင်လုံးချပေးတာတကယ်အမျော်မြင်ရှိတဲ့ကလေးဆိုတော့ဒီတိုင်းမလွတ်ထားဘူးခန်းစည်းကြားရတဲ့ချောင်းကြီးအဲ့ဒါနဲ့အဲ့ဒီလူကြီးဆိုတဲ့လူကသူပထမအပေါ်အချမ်းကိုရက်ပြီးတော့သူစားလိုက်တာပုံသွားတဲ့အခါမှာအောက်ကအချမ်းကိုဆက်စားလို့9ခင်ကြီးကိုတို့လှန်လိုက်တာအဲ့ဒီအချိန်မှာကလေးကခန်းစည်းရတဲ့လမ်းអော်လိုက်တယ်အမေလူကြီးလှန်နေပြီလူကြီးကအဲ့တော့အမေတို့ကပြောပြတာအဲ့တော့မှတဲ့လူကြီးကပကံကြီးကိုလှန်ပြီးသားပကံကြီးကိုပြန်ပေးပြီးတော့မဟုတ်ပါဘူးနင်တို့စားအစင်းလေးပြအောင်ငါလှန်ခဲ့တာပါဆိုပြီးတော့ပေးလိုက်ရတယ်အဲ့တော့ဒီညကျွန်တော်ပြောမယ့်ကိစ္စကလည်းလှန်ပြီးပြီဆိုရင်လည်းကလေးတွေကိုပြန်ပေးလိုက်ဘာဖြစ်လို့လဲဆိုတော့သူတို့အလှည့်ရှိသေးတယ်သူတို့တွေပညာသင်ဖို့သူတို့တွေလူရဝင်ဖို့ပေါ့လေဒါလေးတွေကျွန်တော်တို့စဉ်းစားကြတယ်အဲ့တော့ကျွန်တော်ပြောပြီးပြီကလေးတွေကိုဘာတွေသင်မလဲဆိုတာဒီမှာနော်လူတွေကအယူအဆပြောင်းနေကြမတူလိမ္မာလို့အရေးကြီးတယ်ဘာသာရေးအရေးကြီးတယ်ဆိုယုံတဲ့လူတွေကလည်းဘာသာရေးကိုသင်မှာပဲဒါကိုဘာမှအငြင်းပွားကြမရှိဘူးသိပ္ပံပညာအရေးကြီးတယ်ဆိုတဲ့လူကသိပ္ပံအသိကိုသင်မယ်စာပေအသိအရေးကြီးတယ်သူယုံကြည်သူသင်ထားတယ်ကဏ္ဍသင်္ချာအရေးကြီးတဲ့လူကလည်းသင်ထားစတင်မှာပဲကာတိခလို့စတင်မယ် ABCD စတင်မယ်ပြဿနာမရှိဘူးအဲ့ဒါကိုယုံကြည်တာကိုသင်လို့ရတယ်ဒါပေမဲ့နမူနာလေးတစ်ခုကိုကြည့်ပေးပါကျွန်တော်တို့လူမျိုးကဘာကိုသိကုန်ယူတယ်လဲဆိုရင်လူကသေးသေးလေးအတန်းတွေကအများကြီးဆိုတာမျိုးသိကြိုက်တယ်ဟဲ့တော့ကောင်မလေးကငယ်ငယ်လေးနဲ့တော့အတန်းတွေကအများကြီးဖြစ်နေပြီတော်လိုက်တာဆိုသိကြိုက်တယ်အဲ့ဒါနဲ့ကလေးကညံ့ညက်ကလေးနဲ့အတန်းအများကြီးဆိုရင်ကျွန်တော်တို့ကုန်ယူတယ်အမှန်တော့ကိုယ်ကလေးကရုပ်အားဖြင့်ခန္ဓာကိုယ်အားဖြင့်ကမ္ဘာစံချိန်မမီတာကိုသူမသိတော့ဘူးပေါ့ဒါတော့နော်အဲ့ဒီလိုပုံယူတော့ဘာလို့လဲဆိုတော့ကျွန်တော်တို့မှာအများအားပြိုင်ကြရာတွေကြည့်ပြိုင်ဘက်တွေကျွန်တော်တို့လိုက်ရှာတော့ဘယ်သူကပြိုင်ဘက်ဖြစ်တယ်ဆိုတော့အိမ်ရှိကကောင်မလေးကကိုယ်ကလေးနဲ့ပြိုင်ဘက်အိမ်ဘေးကကောင်လေးကကိုယ်ကလေးနဲ့ပြိုင်ဘက်အဲ့လိုသွားကြတော့ဘာလို့လဲဆိုတော့အမျိုးတွေကြားထဲမှာလည်းပြိုင်ဘက်တွေလူငယ်ရမယ်အတန်းကြီးရမယ်ဒီကနေစပြီးတော့ပြိုင်ပြီဒါနဲ့ဘာလို့လဲဆိုတော့ကျောင်းအပ်တဲ့အခါမှာ9နှစ်ပြည့်မှကျောင်းအပ်ပါလို့တည်တည်ချာချာမှားထားပေမဲ့ကလေးကိုအိမ်မှာ3နှစ်လောက်ကလေးကလုတ်ခိုင်းတာပါလားဆိုတော့နရွက်ကိုဆွဲတဲ့လေ့ကျင့်ခန်းလက်ကကလေးကိုနရွက်ကိုမိရင်9နှစ်ပြည့်တယ်လို့ဘယ်ပညာရှိကပြောခဲ့လဲမသိဘူးအဲ့ဒါကျောင်းဒီမှာကျောင်းအပ်တော့မယ်ဆိုရင်သိတယ်ညာပြီးတော့အပြင်သိတဲ့ခါကျတော့ကျောင်းစရေးတွေလက်ခံတဲ့လူတွေကနရွက်ကိုဆွဲခိုင်းတယ်ဒီကနေမိတယ်ဆိုရင်9နှစ်လို့သတ်မှတ်လိုက်တယ်အဲ့တော့ဒီကလေးလက်အခြေကြီးလောက်ပြီးတော့အကျင့်ထားတော့ကလေးက4နှစ်နဲ့ကျောင်းအပ်လိုက်တယ်အဲ့တော့ကျောင်းစရေးမှာကလေးကို9နှစ်လို့ပြောခိုင်းလိုက်တယ်ရည်ရွယ်ချက်အောင်သွားပြီရည်ရွယ်ချက်တော့အောင်တယ်အဲ့ဒီကလေးကဝါလုံးတစ်လုံးမှမရေးခင်သူ့ကိုကျွန်တော်တို့ဗာသင်ပေးလိုက်ပြီလဲဆိုတော့ကိုလိုချင်တာရဖို့အတွက်လိမ္မာများပါလို့စသင်ပေးလိုက်ပြီကျွန်တော်တို့ဒီကလေးကတော့ဒါကိုသိချင်မှသိမယ်လေဒါပေမဲ့လိုချင်တာရှိရင်အဲ့ဒီလိုဖြန်ကြတဲ့နီးအဲ့ဒီလိုကလင်ကကြစ်လုပ်တဲ့နီးနဲ့လုပ်ရတယ်လို့သင်မိပြီးသားဖြစ်သွားပြီအဲ့ဒါနဲ့တော့တစ်နှစ်ကြာတော့ကလေးအသက်ကတကယ်9နှစ်ပြည့်ပြီပေါ့နော်9နှစ်ပြည့်တဲ့အချိန်မှာကျောင်းမှာသူ့အသက်က6နှစ်ဖြစ်နေပြီဟုတ်ပြီအဲ့ဒီနေ့မှာကျွန်တော်တို့ကရုပ်ရှင်တော်၎င်းပွဲတော်၎င်းသွားတယ်အဲ့ဒီပွဲတွေရဲ့ဝင်ကြီးပေးရမယ်ဝင်ကြီးမှာဘယ်လိုရေးထားလဲဆိုတော့9နှစ်နဲ့အထက်ကလေးများလက်မှတ်ဝယ်ပါဆိုတဲ့ခါကျတော့အိမ်ကခေါ်သွားတဲ့လူကြီးကကလေးကိုကပ်ပြီးတော့ပြောလိုက်ပြီနင်းကိုမင်း4နှစ်လို့ပြောတော့4နှစ်ကလေးကလည်းပွဲကြည့်နေတယ်ဆိုတော့ပြောလိုက်တယ်4နှစ်သမီးက4နှစ်လို့ပြောလိုက်တဲ့အခါမှာကဲဝင်ကိုလူကတော့သိပြီမှာပေါ့ထားတော့ဝင်လိုက်ကြတယ်အင်မတန်ချုံမိန်တယ်နော်အဲ့ဒီလက်မှတ်ကလေးတစ်စောင်မဝယ်ဘဲနဲ့ free ဝင်လိုက်ရတဲ့အဲ့ဒီဝင်ကြီးကိုဖြန်ကြလိုက်ရတဲ့အကွက်ကို
nhà phái này cũng chỉ là chôn mình này khơi là biểu đấy ấy nhà mà khơi đã ổn chỉ bị rồi tìm bê này Buddha Vara Viramani Tikha Vara Tamadi Yami tu đâu về biển này thì khơi ấy rồi cho nó xem ra là Namuna về gì thì cho nó đi đấy cho nó rồi ra bằng rồi khơi thì xí anh này bà đi tìm bê này cho nóรู้ว่าพอดีพอซาလို့ထင်နေမယ်ခလေးတွေကကျွန်တော်တို့သင်ပေးတဲ့တာတလင်းချိတ်တွေဓာတ်ရင်ကောက်တွေကိုစိတ်ဝင်စားတာမဟုတ်ဘူးနော်တကယ်ကကျွန်တော်တို့ဖြန်ကြတာတွေကျွန်တော်တို့အင်အားကြီးတဲ့သူတွေအနိုင်ကျင့်ပို့ကြတာတွေကိုခလေးတွေကကြည့်နေတာကျွန်တော်တို့ဝီနီးလို့ကြက်တတ်တာတွေကိုခလေးတွေကမှတ်နေတာကျွန်တော်တို့သင်ခဲ့ကြတာပဲလေအခရာတွေသင်ခဲ့တယ်ကဏ္ဍတင်ချာတွေ formula တွေသင်ခဲ့တယ်ဒီကနေ့မိကုန်တာတွေအများကြီးဒါမှမှတ်မိတာပါတယ်လဲဆိုတော့ကျွန်တော်ဆိုရင်ကျွန်တော်တို့ကျောင်းရှိမှာဓာလီရေခဲမုံဆိုတဲ့ဟာပေါ်ကာကလာကြောင်းတာအဲ့လိုဇဲတောက်ရတာဇဲကလေးကိုတောက်လာပြီးတော့အဲ့ဒီကျင်းလေးတဲ့ဝင်သွားရင်သူကနှစ်ချောင်းရမှာကျွန်တော်စဉ်းစားကြည့်တယ်လူတွေအကုန်လုံးကကြော်သွားတယ်ကျင်းဇဲတောက်နေကြလူတွေနော်ကျောင်းသားတွေကဘာဖြစ်လို့ကြော်သွားလဲဆိုတော့ကျွန်တော်တို့ဇဲကုံတွေမှာဆိုရင်ဘောင်နှစ်ခုရှိတာကိုဘောင်နှစ်ခုရှိတဲ့အတွက်အရှိန်ဟိုဘက်ကိုကြော်သွားတယ်ဆိုတာမရှိဘောင်နဲ့ထိပြီးကျင်းလေးကိုပြုတ်ကြတာအဲ့ဒီလက်တွေကအကျင့်ပါနေတော့ဒီမှာဒီ site ပဲဒါပေမဲ့ကြော်သွားတော့ကျွန်တော်သတိချာချာကျင့်တာသိသွားတဲ့အခါမှာအဲ့ဒီနှခမ်းလေးကရှော့ကြအောင်ကျွန်တော်ကျင့်ပြီးတော့အဲ့ဒီဓာတ်လေးရေကမှုကိုကောက်ွယ်ပြီးတော့တောက်လိုက်တယ်ကျင်းလေးကိုရှော့နဲ့ဝင်သွားတယ်ဝင်သွားတဲ့အခါမှာကျွန်တော်နှစ်ခုရတယ်နှစ်ခုရတဲ့အခါမှာအဲ့ဒီဓာတိကျင်ခဲ့မှုရောင်းတဲ့လူကြီးကကျွန်တော်နှစ်ခုပေးဖို့ပြင်ပြီအဲ့ဒီအချိန်မှာကျွန်တော်ကဘာပြောမိနိုင်လဲဆိုတော့ဦးလေးကျွန်တော်နေတိုင်းနှစ်ခုပေးဖို့ပြင်ထားတော့ကျွန်တော်ကလှုပ်ဝက်ချက်ကိုပြီးသွားပြီလို့ပြောလိုက်တော့အဲ့လူကြီးကလေသူမူလလှီးဖို့ကြံထားတဲ့ခါကိုလက်ကြီးကိုရွှေ့သွားပြီးတော့နှစ်ခုတော့ပေးတယ်ဒါပေမဲ့ခါတိုင်းတစ်ခုသာကိုနှစ်ချမ်းပြီးတော့ကျွန်တော်ပေးလိုက်တယ်ဟုတ်တယ်ကျွန်တော်ဘယ်တော့မှမမေ့ဘူးကျွန်တော်လူကြီးတွေအကြောင်းပြောရင်ဒီဟာကပါလားကျွန်တော်တို့ယုံကြည်ခြင်းတဲ့လူကြီးတွေဟာကိုဂျိုးစည်းပွားနဲ့ပတ်သက်လာရင်ခလေးတယောက်ကိုတော့အဲ့ဒီလိုလှည့်စားလိုက်တယ်အဲ့ဒီလိုသူလှီးရမယ်သူ့မူလတိုင်းလှီးရမယ်နှစ်ခုသာကိုမလှီးပဲနဲ့တစ်ခုသာကိုနှစ်ခုလှီးပြီးတော့ကျွန်တော်ပေးလိုက်တယ်ဆိုတော့ကျွန်တော်ခလေးတယောက်စိတ်ထဲမှာဘယ်လိုစူးတစ်ချောင်းဘယ်လိုစိုက်သွားမလို့ဆိုတော့စဉ်းစားကြည့်တော့အဲ့များစွာသောကိစ္စတွေမှာလည်းဒီလိုပဲကျွန်တော်တို့ကခလေးတွေကိုကျွန်တော်တို့ဖြစ်စေခြင်းတဲ့အရာကိုရောက်အောင်တွန်းပို့ကြတဲ့အခါမှာဒါပြီကျွန်တော်ဟိုပါဗျလူလောကကြီးကိုပြန်ရောက်လာတော့ခက်တာလေအဲ့ဒီနေရာလေခလေးတွေရှိမှဆိုတော့မပြောချင်ဘူးဘယ်နေရာမှာလဲဆိုတာအကြာကြီးကျွန်တော်ခီးသွားပြီးတော့တယောက်တည်းနေရတာပေါ့နော်အခန်းလေးတစ်ခုထဲမှာကျွန်တော်ပိတ်ပြီးတော့ကျွန်တော်တယောက်တည်းနေတဲ့ကာလရှိခဲ့တယ်အဲ့ဒါက3ချိန်ကိုပေါင်းလိုက်တော့တိတ်မကြဘူးအနည်း20ပေါ့ရေချိုးကန်းလေးလောက်ရှိတဲ့အခန်းလေးထဲမှာငုတ်တုတ်ကလေးထားနေကြရတယ်အဲ့လိုဘယ်နေရာလဲလို့မမေးနဲ့ခလေးတွေရှိမှမပြောချင်ဘူးဆက်သွယ်မှု area ပြင်ပမှာလို့ထားလိုက်တော့ဘာနဲ့မှအဆက်အသွယ်မရတဲ့နေရာပေါ့နော်အဲ့ဒီကနေပြန်ထွက်လာတော့ကျွန်တော်အဲ့ဒီတော့မှသတိထားမိတာဘာလဲဆိုတော့အပင်ကြားခံရတဲ့ကိစ္စငယ်ငယ်တုန်းကကိုတိတိလေးဘဝတုန်းကကျတော့အသင်ခံရတာကိုတိတော့သိတယ်ဗျအာရုံထဲမှာတိတ်ထင်ရှားရှားမရှိဘူးကျွန်တော်အဲ့လိုပြန်ထွက်လာတဲ့အရွယ်မှာကျွန်တော်အသက်40ကျော်ပြီအဲ့ချိန်မှာပြန်ထွက်လာတော့ဘာမှမသိတဲ့ကလေးတယောက်ကိုပြန်ဖြစ်သွားတယ်အဆက်အသွယ်တွေပြတ်ထားတာပေါ့နော်လောကကြီးနဲ့အဆက်ပြတ်ထားတော့ညဘက်ဆိုရင်ဘာမှမမြင်ရဘူးလက်လုံးတွေကသူအကျင့်ကဖြစ်သွားတာပဲအဲ့အခန်းချင်းချင်းလေးတွေမှာမီးမိန်မိန်လေးအောက်မှာပဲအမြဲနေလာတော့ညဘက်ဆိုရင်ရှေ့ကိုမမြင်ရတော့ဒီတလန်နလန်တော့မြင်တာပေါ့ကားလမ်းဆိုရင်လုံးဝမဖြတ်ကူရဲဘူးဘာလို့ဒီနေ့မှမွေးပြီးတော့လမ်းလျှောက်တတ်တဲ့ကလေးကိုကားတွေဆုပ်ရှက်ခတ်တဲ့နေရာကိုခေါ်သွားကြည့်သူမကူရဲတယ်လို့ပဲကျွန်တော်လည်းမကူရဲတော့အမြင့်ဆိုရင်အိမ်ရဲ့ပထမအထက်ထိုးလေးကိုကျွန်တော်မတက်တတ်ဘူးမတက်ရဲဘူးလေကားကိုဖက်ထားတော့ကြောက်ဒူးတွေတုံးနေတာဆိုတော့အစ်စ်တစ်ခုဖြစ်သွားပြီကျွန်တော်ကဘင်းကြီးမာကြီးပဲ16နှစ်တီးဒီငုတ်တုတ်ထိုင်နေရတဲ့လူကအိမ်ထပ်ထိုးပေါ်ကိုမတက်ရဲဘူးဖြစ်သွားပြီကားလမ်းကိုမကူရဲဘူးညဘက်မမြင်ရဘူးပတ်စံတွေမသုံးတတ်ဘူးအဲ့လိုဖြစ်သွားပြီအဲ့လိုဖြစ်သွားတဲ့အချိန်မှာလောကကြီးကိုနားကိုမလည်ဘူးဖြစ်နေအဲ့တော့ကျွန်တော်ညီမလေးကကျွန်တော်ကိုတွဲပြီးတော့မြို့ထဲကိုစမ်းပြီးတော့ခေါ်သွားပြီးတော့လောကကြီးနဲ့ပြန်မိတ်ဆက်ပေးရတယ်မိတ်ဆက်ပေးတဲ့အခါမှာ
mấy cái điều cả ta sẽ khá là xin là ai đúng không lâu gì à tham mấy à nó cả quen cho nó ở đuôi này cho nó lúc khi đầu là tham mấy quen rồi là xây dựng một cái mấy cái lý chỉ là lâu rồi nhia rồi là tu cái rồi những cái sa pa rồi giờ là đào vào ấy đi được chỉ mà cho nóပြန်luတ်လာတဲ့အချိန်ကြတော့ကျွန်တော်အသက်40ကျော်ပြီအဲ့ဒီအချိန်ကျမှပြန်လွတ်တော့တမျိုးကြီးဖြစ်ဒီကောင်မလေးထမင်းကြီးကွဲနေပြီဆိုတော့ကျွန်တော်ညမလေးကိုပြောတယ်တောင်းပြောလိုက်သွားဒီလိုဟိုသူအဆက်ကွဲသွားလို့မယ်နေကာလဲကာပြီးတော့လည်းတမျိုးနဲ့ဝတ်ခိုင်းလိုက်ဘတော်ရစကွဲသွားတယ်လို့ကျွန်တော်ထင်တာအဲ့မှာညမလေးကနှစ်ခုရိုက်ပြီးတော့အဲ့ဒါကြောင့်စိတ်ကြစ်တာအဲ့ဒါကြောင့်ကိုမခေါ်ကြတာဆိုပြီးတော့ဒါကတမင်တက်ခွဲထားတာလို့ပြောတဲ့အချိန်မှာကျွန်တော်လုံးဝနားမလဲဘူးဘာဖြစ်လို့ခွဲထားတာလဲစပြီးတော့ကျွန်တော်သိပြီငါတော့တော်တော်သင်ရတော့မယ်လောကအစ်စ်ကြီးရဲ့ငါရောက်လာပြီဒါပေမဲ့ကိုယ်ကိုလည်းဗျာဟောတောသားပြောက်လို့သင်ပေးတာမျိုးမကြိုက်ဘူးအဲ့ဒါနဲ့လက်တွဲလို့ရှိရင်ညင်းရတယ်ခဲငါ့ကိုမတွဲနဲ့ငါတောသားမဟုတ်ဘူးဆိုအဲ့ဒါနဲ့ဟိုပါဘုံဝင်လာစူပါမားကတ်ကြီးတွေကိုဝင်သွားတာလေဝင်လိုက်တော့မျက်နှာကြီးကိုဘုံဆိုပြီးတော့ရိုက်တာမှန်တကားရှိမှန်းကိုမသိဘူးမှန်တကားကြီးကိုအကြည့်ကြီးဆိုတော့ဘာမှမမြင်ရဘူးအဲ့တော့ဆက်90ကနဲ့အဲ့ဒါကြီးဒီကအာဘူးဒီကိုပုတ်ပြီးတော့အထဲကိုဝင်သွားတော့ဆက်လေကားကိုတွေ့ပြီရုပ်ရှင်တွေထဲမှာငါဒါတွေ့ဘူးတဲ့ငါ့ကိုမတွဲနဲ့ငါတော့ပါမဟုတ်ဘူးညီမတွေကလည်းမတွဲဘူးတွဲနေတဲ့အချက်ခွဲပဲဆိုမြန်မြန်လစ်သွားတော့အဲ့ဒါနဲ့ကျွန်တော်ဆက်လေကားကိုစီးရင်းနဲ့ကျွန်တော်စဉ်းစားလိုက်ဒီ escalator ဟာအရှိကလေကလေးမှာရက်နေတဲ့လူကအရှိကရောက်မယ်လေနောက်ကလေကလေးကလူကနောက်မှရောက်မယ်လေဘာဖြစ်လို့ကျွန်တော်နောက်ကလူတွေကကျွန်တော်ကိုကြော်တက်သွားတာလဲကျွန်တော်စဉ်းစားလို့မရဘူးလူကအတွေးသမားဖြစ်လာတာကိုနော်တရားထဲနေလာတော့ဘာသာအုံးကဘာသာရွက်မှမဖတ်ရတဲ့လူဘယ်သူနဲ့မှစကားမပြောရဘူးဆိုတဲ့လူကအတွေးသမားဖြစ်နေတယ်တွေးနေတယ်အကျင့်ပါတယ်အဲ့တော့ကျွန်တော်စဉ်းစားလူတွေကဘာဖြစ်လို့ငါ့ကိုကြော်တက်သွားတာလဲဒီလေကားကြီးကဒီလိုရွေ့နေတဲ့ဟာကြီးစဉ်းစားလို့မရတဲ့အဆုံးမှာလေကျွန်တော်အပေါ်မောကြည့်လိုက်တော့လေကျွန်တော်ညီမတွေကရှက်လုံးလို့မျက်နှာကြီးကိုအုပ်ပြီးတော့ရည်နေကြတာဘာဟုတ်မလဲမီးပြက်သွားတာလို့ဗျမီးပြက်သွားတော့စက်တေကားကြီးကရက်တယ်လေရက်တော့လူတွေကကျွန်တော်ကြော်တက်ပြီပေါ့အဲ့ဒါကြီးကျွန်တော်စဉ်းစားလို့တယောက်တည်းစဉ်းစားနေတာဘာဖြစ်လို့ကြော်တက်ကြတာလဲဘာဖြစ်လို့ကြော်တက်ကြတာလဲနောက်မှကျွန်တော်စဉ်းစားတယ်ငါဘဝကလည်းမီးပြက်သွားတာပဲသူများတွေသွားနေတဲ့ပုံမှန်ခရီးကိုရောက်အောင်သွားနေတဲ့အချိန်မှာကျွန်တော်တယောက်တည်းတွေးပြီးတော့ကြံနေတယ်ဒါပေမဲ့တစ်ခုတော့ကောင်းတယ်အဲ့ဒါပြန်ပင်ပေါ့တပိုင်းကပြန်ပင်ပေါ့တပိုင်းကတော့ဘာဖြစ်လဲဆိုတော့လူကအတွေးသမားဖြစ်တာတစ်ခုတော့ကောင်းတယ်လို့အောင်နေတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဘောလုံးပွဲတို့ဘာလို့မှအုပ်စုမှာရှုံးပြီးတော့ထွက်သွားတဲ့အသင်းကအဲ့ဒါသူများကိုလေ့လာလို့ရတာပေါ့တောက်လျှောက်ကန်နေရတဲ့လူကတော့ကစားနေရတဲ့လူကဇောကတ်နေတယ်ခုမှအစိုးရထွက်သွားတဲ့အသင်းကတော့ပွဲကြည့်တဲ့တနေရာငုတ်တုတ်ထိုင်ပြီးတော့စဉ်းစားပြီးတော့အဲ့ဒါငါတို့ဘာလို့ရှုံးလဲသူများတွေဘာလို့နိုင်လဲစအဲ့ဒါကနေစပြီးတော့ပေါ့သုံးသပ်ခွင့်တော့ရသွားတာအဲ့ဒီမှာကျွန်တော်တို့ဘလောက်တုံးလဲဘလောက်ပြန်တင်ခဲ့ရတယ်လဲဆိုတာတွေကိုတွေးရင်းနဲ့လူတွေကတဖြည်းဖြည်းနဲ့တင်ပေးတာတော့ကျွန်တော်အခုမှမွေးလာတဲ့ကလေးတို့အဲ့ဒီအသက်40ကျော်ကြီးကိုတော်ကျွန်တော်မသိဘူးဆိုတာကဘာကြီးပြောင်းလဲသွားတာလည်းမသိဘူးကြည့်လေအဲ့ဒီချိန်မှာတယ်လီဖုန်းလေးတွေဟန်ဖုန်းလေးတွေပေါ်နေပြီနော်အဲ့ဒီချိန်မှာပေါ်ကာစလာပြတယ်ရောဒီဖုန်းကနေပြီးတော့အင်တာဗျူးလာနိုင်မယ် BBC တို့ VOA တို့ကနေအင်တာဗျူးလုပ်နေမယ်အထက်မှာဘယ်လိုနေခဲ့လဲဘာတွေဆက်လုပ်မလဲစသဖြင့်ပေါ်လေအင်တာဗျူးလုပ်နေမယ်ဖြေပါတော့ကြိုင်ထားတယ်ဖုန်းကလည်းဖြစ်ချင်တော့ vibration နဲ့လုပ်ထားတာအဲ့တော့အတန်မမြည်ဘဲနဲ့ဖုန်းနဲ့လာအောင်ကြီးဆိုတုံခါနေတော့ကျွန်တော်ဓာတ်လိုက်တယ်ဆိုပြီးတော့ဓာတ်လိုက်တဲ့ချိန်ဖြစ်ပြီးတော့ကြောက်ပြီးတော့ပြစ်ချလိုက်တယ်အဲ့ဒါကိုငယ်ကျွန်တော်တို့အများကြီးငယ်တဲ့ကလေးတွေကတူမလေးတွေကပြေးလာပြီးတော့ပြန်နှိပ်ပေးပြီးရောက်ဖြေလိုက်ဆိုတော့ကျွန်တော်ဖြေနေတဲ့အချိန်မှာကျွန်တော်လည်းအတူရှင်းတဲ့နောက်စဉ်လွတ်လာတယ်ကျွန်တော်ငယ်ချင်းကအဲ့နံပါတ်ကိုရသွားပြီးတော့ကျွန်တော်လှမ်းဆက်တယ်သူကလည်းလောကကြောင့်ဘာမှမသိဘူးနော်အခုမှသူအစအပြန်တင်နေရတယ်အဲ့တော့ဖုန်းဆက်တော့ဖုန်းကဘယ်လိုဖြေမလဲအလုံးသိတဲ့အတိုင်းလူကြီးမင်းဆက်သွယ်တော့တယ်လီဖုန်းကြီးမအားလာတိပါရေခိတ္တဆောင်ဆိုင်ပြီးမှပြန်လဲပေါ်ဆိုပါရှင်ဆိုတော့ကျွန်တော်တို့မျိုးဆက်ကြီးကအဲ့ဒီလိုမျိုးဆက်ခဲရ automatic ပြန်ဖြေတာကိုတခါမှမသိတဲ့မျိုးဆက်လေအဲ့ဒါကိုကောင်မလေးတယောက်ကနေပြီးတော့ဖြေတယ်ထင်ပြီးတော့ကျွန်တော်တကယ်ကြီးကဘာလုပ်လဲသိလားဟုတ်ကဲ့အမဟုတ်ကဲ့ခဏနေကျွန်တော်ပြန်ဆက်လိုက်မယ်နော်နောက်တော့7မိနစ်တော့ကြာရင်ပြန်ဆက်လိုက်မယ်ကျွန်တော်နာမည်ဂျင်မီပါနာမည်ကဂျင်မီကတော်တော်လဲတဲ့နာမည်ဒါပေမဲ့သူလုတ်ပုံကြည့်
ပြီးတော့သွားပါတော့တရားအောင်နေတဲ့သူ့ဘေးကတကယ်ကြီးတွေမင်းကိုယ်နိုင်ညီမလေးကတော့အတန်လေးကတော့တာသားပွားတယ်ထပ်တော့လိုက်ဘူးထပ်ဆက်တော့လေကျွန်တော်ကနောက်တစ်ခုဖြေနေတော့ခုနအတိုင်းဆက်ကပြန်ပြေးတာပေါ့အဲ့ကြတော့သူကနည်းနည်းတင်းသွားပြီပဲခိတ္တဆောင်တိုင်းပြီးမှပြန်လဲကိုဆိုပါရှင်ဆိုတော့ရပါတယ်ဗျာပြောလိုက်ဆမ်းပါတယ်တိတ်မာနကြီးမနေပါနဲ့အခုမှလွတ်လာတာချင်းတူတူအတွင်းမှုမှတွေကတော့ငားပြီးနေပြီလေကိုလူကကိုထင်တာကိုပြောလို့နော်ကျွန်တော်ငယ်တော့လေအဖွားတွေကပြောဘူးလေတစ်ချိန်ကြရင်တဲ့အဲ့ဒီချိန်ကကျွန်တော်တို့ကတပတ်မှတစ်ခါတောက်ကြနေတရက်ကိုပဲရုပ်ရှင်ကားလဲလို့တိုးပြီးတော့ကြည့်ရတဲ့အချိန်နော်အဖွားပါလို့တစ်ချိန်ကြရင်တဲ့လူတွေဟာရုပ်ရှင်တွေကိုအိမ်ထဲမှာပဲကြည့်ရတော့မယ်လို့ပြောတာကျွန်တော်ဘလို့မှနားမလဲမဖြစ်နိုင်ကျွန်တော်စိတ်ကဘာလဲဆိုတော့ဒီလိုရုပ်ရှင်ယုံကြီးကိုကျွန်တော်အိမ်ထဲကိုတွတ်ထည့်နေတာဟုတ်အဲ့လိုထည့်လို့မရဘူးဖြစ်နေတာကလေးတယောက်ရဲ့အတွေ့နော်ရုပ်ရှင်ယုံကကျွန်တော်အိမ်ထဲ10သားအစ20လောက်ကြီးတာဟုတ်အဲ့ဒါယူယုံနဲ့အိမ်ထဲကိုထည့်လို့မရဘူးတကယ်တမ်းကျတော့ TV လေးတစ်လောက်လေးအိမ်ထဲသွင်းလိုက်ပြီးတော့ရုပ်ရှင်တွေထိုင်ကြည့်တော့အဲ့တော့မှဒီလိုပါလားဆိုကျွန်တော်တွေးပြီးတော့ဘာဖြစ်လို့လဲလူဆိုတဲ့တရားဝါကမတွေ့ရရင်မယုံဘူးကိုနားလဲတယ်လို့ပဲကိုလျှောက်စဉ်းစားနေတယ်ဒါလေးဒီမှာကြည့်ကျွန်တော်ခုနကလေကား3ထစ်ကျွန်တော်တက်လာတဲ့စင်ပေါ်အဲ့ဒီအချိန်မှာကျွန်တော်သတိရတာပါလဲဆိုကျွန်တော်အမြင့်ကိုလေကားနဲ့တက်တိုင်းကျွန်တော်သတိရတာပါလဲဆိုတော့ကျွန်တော်ဘဝမှာပထမဆုံးလေမြန်စီးရတဲ့အတွေ့အကြုံကျွန်တော်သတိရတာလွယ်စီးကြရတာတော့မဟုတ်ဘူးကျွန်တော်ကလေးဘဝတော့ဒီလို2နှစ်3နှစ်အရွယ်မှာစပြီးတော့ကျွန်တော်ရဲ့အပြင်းပြဆုံးစံထားတာပါလဲဆိုတော့လေမြန်စီးကြတယ်အဲ့ဒီလေမြန်အထဲထဲမှာဘာတွေရှိလဲစီးရင်ဘယ်လိုနေလဲဆိုကျွန်တော်သိနေတယ်ဗျာအဲ့ဒါနဲ့ကျွန်တော်လေမြန်စီးဖို့မုတ်ဘိုးတွေကိုစုတာကျွန်တော်ဘာမှမစားဘဲနဲ့စုရင်းနဲ့လူကြီးတွေကိုငွေကြည့်လိုက်တော့ကျွန်တော်ကလေးတယောက်အငတ်ခံပြီးတော့4လ5လ6လ10လလောက်စုရင်လည်းလေမြန်စီးလို့မရနိုင်ဘူးဆိုတော့သိသွားတော့ကျွန်တော်စိတ်သက်ကြသွားကလေးမုတ်ဘိုးကလေမြန်စီးလို့ရတော့အောင်ကတော့ဘယ်သူမှမအောင်နိုင်ဘူးကလေးတယောက်ကအဲ့ဒီမှာကျွန်တော်လေမြန်စီးကျင်တဲ့စိတ်ရဲ့မဖြစ်နိုင်တာရဲ့ပေါင်းပြီးတော့ကျွန်တော်တော်တော်ခံစားနေရတဲ့အချိန်မှာလူကြီးမြောက်ကကျွန်တော်ရှိမှပြောတယ်ဘာပြောလဲဆိုတော့သူတို့ချင်းပြောတာနော်မင်းရလဲကွာတဲ့ပြေးပြေးလဲပြောသားမှာပြေးပြေးလဲပြောရင်လေမြန်တော့အလကားစီးလို့ရပါတယ်ဟာကျွန်တော်လူကြီးပြောရင်ဘာမဆိုယုံတဲ့လူကိုအဲ့တော့ဒါဆိုရင်သိကြပြီငါဒီနေ့ကစပြီးတော့ပြေးပြေးလဲပြောမယ်ငါတစ်ချိန်မှာသိကြတော့လေမြန်ကိုအလကားစီးရတော့တွေးလိုက်တယ်နော်အဲ့ဒီနေ့ကစပြီးတော့ကျွန်တော်ပြေးပြေးလဲပြောတာတစ်ခါတည်းထောင်ထဲရောက်တော့ဒါတော့ကျွန်တော်လည်းတတ်နိုင်တယ်ကတော့ပြေးပြေးလဲပြောခဲ့တာပဲလေရောက်သွားပြီးတော့ဘယ်လောက်ကြာလဲဆိုတာကြည့်နော်9နှစ်ခွဲကြာတဲ့အခါမှာလာပြီနော်9နှစ်ခွဲကြာပြီအိမ်ကိုပြန်ရမယ်ဆိုလဲဘယ်တော့မှမထင်တော့ဘူးငါတော့သေတဲ့ဒီထဲမှာပဲနေရတော့မယ်ထင်နေတဲ့အချိန်မှာညီလေးတဲ့ပစ္စည်းတွေသိမ်းတော့တယ်အဝတ်စားတွေထည့်အဲ့ဒီလိုပြောပြီးဆိုရင်ဒါအိမ်ကိုပြန်ပို့တာပဲအဲ့ကျွန်တော်ပြောသွားပြီးတော့တော့မယူပစ္စည်းတွေမယူဒီဟာတွေမယူဒီတိုင်းပဲလိုက်မယ်ဆိုတော့မလိုက်လို့မရဘူးတဲ့မင်းနဲ့ပစ္စည်းသိမ်းတယ်မယူဘူးဒါတွေကျွန်တော်အခုဒီတိုင်းအဝတ်တွေကိုတစ်ခုနဲ့ပြန်มาအမှန်ကတော့အင်ကြီးတွေစုပ်ပြတ်နေပါပြီပစိုးတွေဆိုပွဲနေတာတချို့ပစိုးဆိုရင်ဘယ်လိုလဲဆိုတော့လေအထဲမှာဟင်းကိုချက်တဲ့လူတွေရှိတယ်ဒီထဲထဲမှာပါလာတဲ့ကျွန်တော်နဲ့အတူသူတို့တွေခမင်းဟင်းချက်ရင်အဲ့ဒီအထဲမှာတော့လေလောင်စာမရှိလို့သူ့အရက်ကလည်းအရှည်ကြီးနဲ့အဲ့ဒီပုံစံပစိုးရဲ့အောက်အနားသားကိုလက်တစ်စစ်လောက်ကလေးကိုပတ်လေဖြဲလိုက်တယ်နော်ဖြဲပြီးတော့စီစိန်ပြီးတော့ခိုးပြီးတော့ခင်းချက်တယ်အဲ့ဒါအရာသာကိုတိသွားတဲ့ခါကျတော့နောက်တစ်နေ့ကျတော့လက်တစ်စစ်ထပ်ပြီးတော့ပတ်လေဖြဲပြအောင်ကြာတဲ့အခါကျတော့သူရေချိုးတော့မှဆိုရင်ခွက်ကိုကုန်းပြီးတော့ခတ်လိုက်ရင်နောက်ကလူတွေကလက်မကြည့်ရတော့ဘူးအခုဒီချိန်မှာငုတ်တုတ်ကြီးထိုင်နေလို့နာမည်မပြောတော့တာပါလာတယ်တယောက်အဲ့တော့ကျွန်တော်မှပစိုးအကောင်းဆိုတာလည်းမရှိပါဘူးအဲ့ဒါအမြင်မတော်တော့သူတို့ကပစိုးတစ်ထည်နည်းနည်းကြည့်ပြောပစိုးလေးအနွမ်းလေးပေးလိုက်တယ်ကျွန်တော်ကောက်ဝတ်ပြီးတော့ထွက်လာတာဘယ်ဟုတ်မလဲအိမ်ပြန်ရမှာမဟုတ်ဘူးတဲ့ဗျာနေရာပြောင်းရမှာနေရာပြောင်းမယ်ဆိုတော့အေးပေါ်လေးပြောင်းဖို့ဒီနေရာမှာတော့ညင်းငွေနေတာအဲ့ဒါရခိုင်ပြည်နယ်ဘက်ကိုကျွန်တော်ခေါ်မယ်ဆိုပြီးတော့ညီလေးရေတဲ့မန္တလေးသူတွေဘာဖြစ်လို့လှတော့သိတယ်မလားသိလိုက်တယ်ရွ
学期间报表的，哎哇，学期几了没有？单期间没比没收入差了嘛？单期间差了一个，单期间比那个你哩晚上嘛那嘛说的话，那这个哩嘞，那看来话不说，那这个嘛看来，比那嘛你哩，那该得的不把嘛定得的收入啊嘛，高手机说出来个把嘛没咩样了。啊，你提前了把嘛没些税务喏，大家个苗人比大的，白不靠多嘛说的没地，搞没？啊，你မျက်စိပိတ်ရဲ့မောင်မောင်ကြီးမှာဂလုံးဂလန်နဲ့သွားခြင်းနဲ့ညီလေးလေကားတစ်ကွာတဲ့တက်မယ်တဲ့ကြည့်လိုက်တော့မှလေမြန်ပေါ်တက်တဲ့လေကားကြီးဖြစ်နေရောဗျာဟာငါဆူတောင်းတော့ပြည့်ပြီလေမြန်အလကားစီးရပြီလေအဲ့ဒီမှာမှကျွန်တော်တွေးမိတာဆိုတော့ကျွန်တော်ကိုလက်ခုပ်ဩဘာပေးနေတယ်လို့ထင်ရတယ်အဲ့ဒီတန်ဆုံတီးဝိုင်းကြီးကခြီချင်းတွေလက်ထိတ်တွေကမြင်နေတာချလင်းဆိုလေညာပေါ်တက်သွားတဲ့အချိန်မှာကျွန်တော်ဘာစဉ်းစားနေလဲစဉ်းစားကြည့်လိုက်တွေးကြည့်လိုက်ရီရခက်ခက်ငိုကခက်ခက်ဩစုတောင်းဆိုတာပြည့်ပြီးတိုင်အောင်ကြာနာစုမတောင်းခဲ့ရင်အတော်ကိုယ့်ရုပ်ကာယနိုင်ပါလားဆိုတာတွေ့လားဒီပြန်စီးရမယ်အလကားလည်းစီးရမယ်နော်ခလေးတယောက်ရဲ့စုတောင်းပြည့်တယ်လေအဲ့ဒါမျိုးကျွန်တော်တို့ဘယ်လိုစီးကျင်လဲမေးကြည့်ဘယ်သူမှစီးကျင်မှာမဟုတ်ဘူးစဉ်းစားပြီနော်ဘာအလုတ်ပဲလုပ်စုတောင်းတဲ့အလုတ်တော်မှာကြာနာသုံးသပ်စဉ်းစားရမယ်အဲ့ဒါကြောင့်ကျွန်တော်တို့ဒီနိုင်ငံရေးလောကမှာစကားရှိတယ်ကျွန်းကိုပို့တဲ့ခေတ်တုန်းကနော်တကျွန်းမှာကိုကျွန်းမှာနိုင်ငံသမားတွေကိုဒီတိုင်းပြစ်ထားတဲ့ခေတ်တုန်းကကျွန်းမှာနိုင်ငံသမား3ယောက်ရှိတာပေါ့အဲ့ဒီမှာတကိုးရှင်တယောက်ကဝါးကနေရောက်လာပြီးတော့လူရစုတောင်းပြည့်စေရမယ်ဆိုတဲ့အခါမှာရှင်းဆုံးလူကတော့မြန်ပြောတယ်ကျွန်တော်အမေကြီးအသက်နဲ့ကြီးလာပြီကျွန်တော်ကိုမျှော်နေတယ်အဲ့ဒါအိမ်ကိုပြန်ပို့ပေးပါဆိုတော့ပြည့်စေဆိုတော့သူကြောက်တော့အိမ်ပြန်ရောက်သွားနောက်တစ်ခါကျွန်တော်မှမိန်းမနဲ့ကလေးတွေရှိတယ်မတွေ့ရတာနှစ်ပေါင်းကြာနေပြီပြန်ပို့ပေးပါပြည့်စေပြန်ရောက်သွားတော့နောက်ဆုံးတစ်ယောက်ကျွန်တော်တော့တကောင်ကျွဲ့ပြတယ်အမေလည်းမရှိဘူးမိသားစုလည်းမရှိဘူးဒီမှာနေရတာတယောက်တည်းဆိုတော့ပြင်းစရာကြီးခုန2ယောက်ပြန်ခေါ်ပေးပြည့်စေဆိုပြန်ရောက်သွားပြီးတော့စုတောင်းပြည့်တယ်ဆိုရင်တော့နော်ဒါကြီးကတွေးကြရနော်ကျွန်တော်တို့တယောက်နဲ့တယောက်ကဘလောက်အခြေအဆက်မှန်တယ်လေကိုယ်စုတောင်းဟာအတ္တကသူများကိုဘလောက်သွားထိကြိုက်သွားတယ်တော်တော်စဉ်းစားကြကောင်းတယ်ဘာလဲလောကကြီးမှာဖြစ်တာအကုန်ဖြစ်မယ်ဆိုရင်တော့ကျွန်တော်တို့တွေကဘာကိုဖြစ်တင်ကြတာလဲဒါလေအဲ့ဒီတကိုးရှင်တယောက်ကရောက်ပြီဆိုတော့ဒီနေ့တကိုးရှင်ကရောက်လာပြီးတော့အားလုံးကိုတယောက်ကစုပြီးပေးမယ်တေးသေးချာစုတောင်းတဲ့အတိုင်းလူတိုင်းပြည့်စရာမလို့ဘာလို့စုတောင်းမလဲကျွန်တော်အဲ့ဒါအမတန်သိကြတယ်ကျမကဒီပေါက်ပြီးတော့ကျမနဲ့မတည့်တဲ့ဟိုဘက်အရာကောင်မကတော့ဒုက္ခရောက်ပါစေလို့ပြောရင်လည်းပြောမှာသူကသူ့ဘက်ကပြည့်အောင်လို့ပြောလို့တော့မရဘူးပေါ့ဒါပေမဲ့ဘယ်လိုပဲပြောအဲ့ဒီလိုတေးသမျှစုပြည့်မယ်ဆိုရင်တော့ကျွန်တော်တို့အတော်အိုးနစ်ခွက်နေဖြစ်မယ်အဲ့တော့ကျွန်တော်တို့ကလေးတွေကိုလည်းကျွန်တော်တို့ကဖြစ်ချင်တာတွေအများကြီးရှိတယ်ကျွန်တော်တို့အသက်အရွယ်ထားလိုက်တော့ကျွန်တော်ပြောပြီးကျွန်တော်တို့ကိုယ်တိုင်ရဲ့အနာဂတ်တွေကိုဘာမှမဆွေးနွေးတော့ဒီကလေးတွေအနာဂတ်ကိုကျွန်တော်တို့ဘာဖြစ်ချင်ပြောမယ်တယောက်ကဆရာဝန်ဖြစ်စေချင်တယ်နောက်တယောက်ကတော့အင်ဂျင်နီယာဖြစ်စေချင်တယ်ရမယ်ရှင်းနေဖြစ်စေချင်တယ်ကြိုက်တာပြောအကုန်ဖြစ်မယ်လို့ထားလိုက်ဒါပေမဲ့အဲ့ဒီလောကကြီးအဲ့ဒီကဘာကြီးအဲ့ဒီမနက်ဖြန်ကြီးကအောင်မြင်ပါမလားနှပပါမလားအဲ့ဒါလေးတစ်ချက်တွေးပြီးကျွန်တော်ပြောပြီးပြီနော်ကိုယ်ကလေးဟာကိုဖြစ်ချင်တဲ့ professional အသက်မွေးဝမ်းကြောင်းဖြစ်စေရမယ်ခဏထားလိုက်အဲ့ဒီလိုထားလိုက်သူတို့တကယ်အောင်မြင်မလားသူတို့ခစ်ကြီးသူတို့ဘဝကြီးကတကယ်အောင်မြင်မလားဒါဖြစ်လို့လေကျွန်တော်တို့ကသူတို့ကိုဘာတွေသင်ပေးလဲဆိုတော့ကျွန်တော်တို့ငယ်ငယ်လေးကသင်ပေးခဲ့တာကဘာတွေမလို့လဲကျွန်တော်တို့ကအခရာနဲ့ကဏ္ဍတင်ချာနဲ့ကိုအရင်ဆုံးသင်ပေးတယ်ကျွန်တော်ကျောင်းနေသွားတယ်အားလုံးကအရင်ဆုံးဝါလုံးရေးရမှာပဲအားလုံးကနောက်နေ့ဆိုကာကြီးခါခွေးတွေရေးရမှာပဲလေ1 2 3လေးတွေရေးတွဲရမှာပဲဒါပဲလေကျွန်တော်ထင်တာကလေအရင်တော့ကလေတလောကလုံးကဒီတိုင်းသင်တယ်လို့ကျွန်တော်ထင်တာပဲဟုတ်မလဲကျွန်တော်တို့နဲ့မတူတဲ့ကဘာကြီးရဲ့တချို့နေရာတွေမှာအများစုကြီးကကျွန်တော်တို့သင်တယ်လို့မသင်ဘူးဗျခလေးတယောက်ကိုမွေးလာတာနဲ့အခရာတွေကဏ္ဍတွေအရင်မသင်ဘူးလုံးဝမသင်ဘူးဘာစာမှမကြက်ခိုင်းဘူးဘာစာမှမရေးခိုင်းဘူးဘာတွေသင်လဲစာကိုအရင်မသင်ဘူးကျွန်တော်တို့ကစာကိုအရင်သင်တယ်ကျွန်တော်တို့ဒါကြောင့်မို့လို့ကျောင်းကဘယ်ကလေးဖြစ်ပထမဆုံးပြန်လာတဲ့နေ့ကိုပြန်စဉ်းစားကြည့်ကျွန်တော်တို့ကိုယ်တိုင်ကျောင်းသားဘဝပြန်စဉ်းစားကြည့်ကျောင်းသားဘဝရဲ့ပထမဆုံးနေ့
မူဂျိုသူငယ်တိုင်းရဲ့ပထမဆုံးနေ့ပြန်လာရင်ကျွန်တော်တို့ဝါလုံးလေးတွေအိမ်ကိုပြရတယ်လေအိမ်ကလူတွေကအမှတ်ဆံမပေးထားတာကိုကြည့်ပြီးတော့ကျင့်တတ်ကြတယ်လေနောက်နေ့ကျရင်တင်းနှစ်သုံးလေးတွေကာကြီးခါခွေးတွေအဲ့လောက်ရေးတိုင်းတော်တယ်တက်တယ်လို့ကျွန်တော်တို့ကခလေးကိုချီးမွမ်းကြတယ်ဒါပေမဲ့ကျွန်တော်တို့သင်ဖို့မေ့နေတာလေမတူတာတွေတော်တော်ရှိတယ်ဒါလဲဆိုတော့ကဘာကြီးမှာသင်နေတာကတော့စာမသင်ခင်စိတ်ကိုအရင်သင်တယ်ဗျအဲ့တော့ကျွန်တော်တို့ဒီမှာစိတ်ကိုအရင်သင်တဲ့လူမရှိဘူးမဟုတ်လို့ရှိတော့ရှိတယ်ဒါပေမဲ့ပြိုင်ရရင်ဘာလို့အရင်ပြိုင်လဲဆိုတော့စာဘလောက်တက်ပြီလဲဆိုတော့ပြိုင်တာပေါ့ဒါကြောင့်ဗနတန်းရောက်ပြီဆိုတာကိုလိုချင်တော့အတန်းတွေခိုးပြီးတော့အရင်ထည့်ကြတာပေါ့ကဘာကြီးမှာအထက်တန်းကျောင်းပြီးရင်တက္ကသိုလ်တက်ဖို့ကိုဘယ်တက္ကသိုလ်ရွေးမလဲလို့ပြောရင်ကျွန်တော်တို့နဲ့မတူတာတော့အံ့ဩစရာကောင်းတာနော်သူတို့က18နှစ်တိလည်းသင်ရတယ်12တန်းထိလည်းသင်ရတယ်12တန်းပြီးပြီဆိုတာနဲ့တက္ကသိုလ်တက်ဖို့ကိစ္စမှာဘာလုပ်တယ်လဲဆိုတော့ကျွန်တော်တို့ဒီမှာလို့အမှတ်နဲ့ရွေးတာလည်းမဟုတ်ဘူးနော်ဘယ်နှမှတ်ရရင်ဘယ်ဟာမှီရဆိုတာမျိုးမဟုတ်ဘူးကြိုက်တာရင်ကြိုက်တဲ့တက္ကသိုလ်ကိုဝင်လျှောက် entrance ဖြေရမှာပေါ့ဝင်ငွေစာမျိုးပဲအဲ့ဒီကြရင်လူတိုင်းမှာဆရာဝန်ဖြစ်ခွင့်ရှိတယ်အင်ဂျင်နီယာဖြစ်ခွင့်ရှိတယ်ဝင်ဖြေလေအဲ့ဒီဝင်စာမျိုးပဲဒါအထက်တန်းစာမျိုးနဲ့မဆိုင်တော့ဘူးတက္ကသိုလ်ဝင်ငွေစာမျိုးပဲကိုဖြေလို့အဆက်အဟတ်တဲ့ရင်တက်တယ်ဟုတ်ပြီအဲ့ဒီတော့လူတိုင်းမှာကြိုက်တာကိုရွေးကြတဲ့အခါမှာကျွန်တော်တို့နဲ့မတူတာနော်ကျွန်တော်တို့က16နှစ်နဲ့ဇရန်အောင်ပြီးတော့တက္ကသိုလ်ကိုမြန်မြန်ရောက်အသက်20မှာဘွဲဝစ်စုံနဲ့အိမ်မှာဓာတ်ပုံရိုက်အိမ်မှာချိန်ထားအဲ့ဒီအချိန်မှာသူတို့ကဘဝထဲမှာလိလာလို့ကောင်းဆုံးရှိသေးတယ်ဘွဲရဖို့ကနံပါတ်1မဟုတ်ဘူးကဘာကြီးမှာမတူတာနော်ကောင်းပြီကြည့်မယ်အထက်တန်းကျောင်းစာမေးပွဲဖြေပြီးတဲ့အခါမှာတက္ကသိုလ်တက်လို့ရပါတယ်နဲ့မတက်ဘူးဒါကိုကျွန်တော်ပြောနေတာမတက်ပဲဘာလုပ်လဲဆိုတော့ကဘာကြီးကိုလှည့်ပြီးတော့လေ့လာတယ်ဗျပြောချင်တာကတော့ဘယ်တက္ကသိုလ်တက်ရင်ကောင်းမလဲဆိုတာကိုကိုယ်တိုင်လေ့လာဖို့တစ်နှစ်တိတိစောင့်လိုက်တယ်စောင့်ဆိုင်လိုက်တယ်အဲ့ဒါတဘောတူလားမေးကြည့်လိုက်ဟုတ်အထက်မှာရှိနေအားလုံးကျွန်တော်တို့ကလေးတွေအထက်တန်းကျောင်းပြီးလို့တက္ကသိုလ်ကိုမတက်သေးပဲတစ်နှစ်လောက်လိုက်လေ့လာမှဆိုတော့ဘလို့သဘောတူလဲလို့မေးကြည့်ဘုရားအရင်ကောင်မလေးကနင်းနဲ့ပြိုင်ဘက်လေ तू ကနေတဲ့တန်းကြီးသွားမှာပေါ့ဆိုလိန်ဆွဲလာရုံနဲ့ကလေးကတော့ဒါပေမဲ့ကဘာကြီးမှာတော့ဒီတိုင်းကျင့်နေကြပြီနော်ဟိုအိုဘားမားသမီးလေးလောက်တာကြည့်ကြတဲ့ကျွန်တော်မျိုးလုံးပြူသွားတာနောက်တော့မှမေးကြည့်တော့ဘယ်ဟုတ်လဲကဘာအနှံ့ကလေးတွေကအဲ့ဒီတိုင်းလုပ်နေတာမတူတာဘူးနော်ကျွန်တော်ငယ်ငယ်တုန်းကခုနလည်းဖတ်ပြတာပါလို့မယ်ကျွန်တော်ကသားယောက်ျားတယောက်ပဲပါညီမတွေအမတွေအများကြီးကြားထဲမှာမွေးခဲ့တာအတော်အပြိုတွေအမဝုန်းခဲတွေကလည်းရန်ကုန်မှာတက်တူလာတက်ဖို့ကျွန်တော်တို့အိမ်မှာနေကြတော့အိမ်မှာလေမိန်းမသားကြီးပဲယောက်ျားလေးဆိုလို့ကျွန်တော်ပြောခဲ့အဲ့တော့အမေကအမျော်အမြင်ရှိရှိစဉ်းစားတယ်ငါသားလေးကြာရင်မိန်းမတွေကြားထဲမှာအားနွယ်သွားမယ်အဲ့တော့လုပ်ငန်းတစ်ခုထူထောင်လိုက်တယ်ဘာလုပ်ငန်းလဲဆိုတော့အဲ့မှာအလုပ်သမားတွေရောက်လာအောင်လို့ကြားရှိအောင်လို့သူတည်ထောင်လိုက်တဲ့လုပ်ငန်းကအမျိုးသမီးဇာတော်တွေချုပ်တဲ့ရုံထောင်လိုက်တာပြီးသွားရောက်လာတာဆက်ချုပ်သမားလေးတွေကြီးလည်းအကုန်လုံးအဲ့ဒီတော့မှကျွန်တော်ကမိန်းမတွေအကြောင်းကိုနည်းနည်းစပြီးတော့နားလည်လာအဲ့လိုပြောတော့အန်ဒီရတော့ရှိတယ်ဗျဒီနေ့တော်တော်နားလည်လို့ဒါဆိုဒီလိုတော့လည်းမဟုတ်ပါဘူးတခုတော့ရှိတာပေါ့ဓာန်ပေါက်ဆိုင်မှာစပွဲထိုးတဲ့ခြာတိတ်လေးလို့ပေါ့ဓာန်ပေါက်အကြောင်းကိုနည်းနည်းပါးပါးသိတယ်ပေါ့နော်အဲ့ဒီမှာလေဒီအမတွေအတော်တွေအပြိုတွေစက်ချုပ်သမားလေးတွေကလေအဲ့ဒီခေတ်တုန်းကမိန်းမတွေထုံးစံတိုင်းပေါ်တင်းတင်းယောက်ျားတွေကိုမကြည့်ရဘူးအိမ်ကိုလာတဲ့ဧည့်သည်ယောက်ျားတွေပါလို့ရှိရင်သူတို့တွေကထပ်ခိုးလေးကမှောက်ပြီးတော့အဲ့လိုထောင်းကြည့်ကြတာမိမဆက်ရဲဘူးအိမ်ရှိကနေယောက်ျားတယောက်ဖြတ်သွားရင်သူတို့အိမ်ထဲကတရုတ်ကဓာတ်တွေကကြည့်ပြီးဘာပြောလဲဆိုတော့ဟဲအဲ့ဒါငါရဲ့မောင်လေးဖြစ်လိုက်ပါတော့ငါသားလေးဖြစ်လိုက်ပါတော့ငါချစ်သူဖြစ်လိုက်ပါတော့တန်တာအဲ့ကြရင်ကျွန်တော်ကလေးလေးကဘယ်လိုယောက်ျားလဲတအားသိတယ်ကျွန်တော်လိန်မာကျင်တာရောအဲ့လိုကလိန်မာကျင်တယ်ဆိုတော့ဘာမဆိုငါလိန်မာမယ်ထောင်တန်းနေပါလေကြမယ်လို့မျိုးဘယ်တော့မှမလုပ်ဘူးလို့ကိုယ့်ကိုယ်ဆုံးဖြတ်လာတာအဲ့လိုအဲ့နဲ့ချောင်းကြည့်လိုက်တဲ့အခါမှာတစ်ခါနှစ်ခါသုံးခါလောက်ကြတော့ကျွန်တော်လုံးဝသိသွားပြီနောက်ထမကြည့်တော့ဘူးသူတို့သဘောကျတဲ့ယောက်ျားဟာတစ်မျိုးတည်းပဲအရွယ်ကြီးတာငယ်တာပဲကွာတယ်ဘာလဲဆိုတော့စာကြိုးစားတယ်လိန်မာတယ်မိဘကိုလှုပ်ကြွေးတယ်ရသမျှလမ်းကားကိုအကုန်အပ်တယ်အဲ့ဒါသူတို့အကြိုက်ဆုံးပဲဒီတစ်မျိုးတည်းပဲသူတို့မကြိုက်တာတွေနောက်ကျွန်တော်တွေ့လာတယ်
အဲ့ဒါကြည့်ပြီးတော့ကျွန်တော်ကတော့ငနေရတော့ငါဖြစ်မလားမဖြစ်ဘူးလားပေါ့တွေးတာပေါ့လို့ဒါပေမဲ့နည်းနည်းလေးကြည့်တာတော့သတိထားမိတော့သူတို့မကြိုက်တဲ့ယောက်ျားတွေကိုကျွန်တော်တွေ့လာတောက်တာစားတဲ့အကြောင်းမပါဘူးလောင်းကစားသမားကိုပြောတာမဟုတ်ဘူးအဲ့ဒီယောက်ျားမျိုးကအိမ်တွေကအမတွေအမေတွေအတော်တွေမကြိုက်တဲ့ယောက်ျားဘယ်လိုယောက်ျားမျိုးလဲဆိုတော့စကားပြောရင်ဘယ်တော့မှကိုယ်အိမ်ထဲကအကြောင်းကိုမပြောဘူးအိမ်အတွင်းကမှထိုင်ပြောနေတဲ့လေသာမဟုတ်ဘူးသူတို့ပြောတဲ့လေသာကဝရန္တာကပြောတဲ့လေသာမျိုးပဒင်းပေါက်ကအပေါ်ကပဒင်းပေါက်ကပြောတဲ့လေသာမျိုးတော့သူရှင်းပြီခင်ဗျသူတို့ကြည်တာကသူတပားအိမ်ကိုလမ်းထဲကိုကြည့်တယ်ရက်ရွာကိုကြည့်တယ်ပြန်ပြောတယ်ဆိုလိုတာကရက်ရေးရွာရေးကိုစိတ်ဝင်စားတဲ့လူတွေဒါကပဲကျွန်တော်တို့လူမျိုးကပါဠိအမတန်ကြိုက်တော့ပရဟိတလို့ပြောလိုက်တာပေါ့အဲ့ဒီလိုလူမျိုးတွေကိုတော့လေအိမ်တွေကအမေတွေအမတွေကမကြိုက်ဘူးကြအဲ့ဒါကြောင့်အဲ့ဒါကိုဝါသနာပါတဲ့လူသူတို့ပြောတဲ့စကားအများအားရှိတယ်နင်းတော့တုံးတာမရှိဘူးကိုထမင်းကိုစားပြီးတော့ကြီးတော်နွားကိုကြောင်းမဲ့အကောင့်ဒါအများအားပြောတယ်ဒါပေမဲ့သူများသားသမီးကပရဟိတလုပ်ရင်တော့သူကမြောက်ပေးတယ်အေးတူလေးမင်းတို့တွေရှိလို့အရက်ထဲမှာအားကိုးနေရတာနော်အတီကအိမ်ကကလေးကိုသိဖြစ်စေနေတာအမှန်ကမဟုတ်ဘူးသူများသားသမီးကိုပဲမြောက်ပေးနေတာအဲ့တော့ပရဟိတသမားကိုသူတို့ကစကလုံးနဲ့ဝေဖန်လိုက်တယ်ကိုထမင်းကိုစားပြီးကြီးတော့နွားကြောင်းမဲ့အကောင့်ဟုတ်ပြီကျွန်တော်သိချာမှတ်ထားတယ်ဘာပဲဖြစ်ဖြစ်နော်အများအကျိုးကိုလုပ်ရမှာပထမမိသားစုအကျိုးကိုကြည့်တယ်ဒုတိယကရရအကျိုးကြည့်တယ်နောက်နည်းနည်းကြည့်တာတော့တတိယအမျိုးအစားကိုတွေ့သွားတယ်ဗါလဲဆိုတော့အဲ့ဒီလူတွေကစကားပြောရင်တိုင်းပြည်အကြောင်းကိုပြောတယ်လူမျိုးအကြောင်းကိုပြောတယ်တိုင်းပြည်နဲ့လူမျိုးအကြောင်းကိုပဲစဉ်းစားတယ်ကြံတယ်တွေးတယ်လုပ်တယ်အဲ့ဒီလူတွေကိုတော့အရက်ထဲမှာပေါ်လိုက်တာပေါ့နိုင်ငံရေးသမားလို့ခေါ်လိုက်တာပေါ့အဲ့ဒီလူတွေအတွက်ရလဒ်ကိုလည်းလူတွေကတခါတည်းသတ်မှတ်ပြီးသားဖြစ်တယ်စကလုံးနဲ့တော့မပြောကြပါဘူးအဲ့ဒီတော့လက်ကလေးကိုဒီလိုလေးပူပြီးတော့ပြလိုက်တယ်လက်ထိတ်ခတ်ပြီးသားပုံလေးကိုပြလိုက်တယ်ဒါဒီကိကြီးထဲမှာကျွန်တော်ကြီးလာတယ်နော်နိုင်ငံရေးသမားဆိုရင်လက်ထိတ်ခတ်ခံရမယ်လို့တေချာပေါက်နားလည်ထားတဲ့လူလောကကြီးထဲမှာကျွန်တော်တို့ကြီးပြင်းတာအဲ့တော့ကြိုက်တာရွေးဘာမှမဟုတ်ဘူးဒီမှာရှိတဲ့ကလေးတွေလည်းအဲ့ဒီ၃မျိုးထဲမှာတစ်မျိုးမျိုးရွေးရမှာပဲလေဘာများရွေးတင်နေလို့လဲသားလိမ်မှာသမီးလိမ်မှာအနေနဲ့မိဘကိုလှုပ်ကြွေးတဲ့မိသားစုကိုတပြားမကြံပြန်အပ်ပြီးတော့ပျော်ရွှင်တဲ့မိသားစုကဂုဏ်သိက္ခာရှိတဲ့အလုပ်ယာဓုယာကံကောင်းကောင်းဥပ္ပကြိုက်တာပြောအဲ့ဒါဖြစ်ချင်းဖြစ်ပေါ့မဖြစ်ရင်တော့တဆင့်တက်ရင်တော့ရိုက်ရေးရွာရေးလောက်ရတော့မှာပေါ့ဒီတဲ့ပြည့်ပြရင်တော့နိုင်ငံရဲ့အရေးကိုလောက်ရတော့မှာပေါ့ကြိုက်တာလောက်ပါဘယ်ဟာလောက်ပါလို့မပြောဘူးကျွန်တော်ထင်နေကြအဲ့ဒီ၃မျိုးလေးရှိတယ်လို့ထင်တာဒါကိုကျွန်တော်ပြောတာမဟုတ်ဘူးအခုမှသိတာနော်ဒီကြီးတော်ကြီးမားကြီးတာမှကျွန်တော်သိတယ်ကဘာကြီးမှာအထူးသဖြင့်ဟိုစကင်ဒီနေဗီးယန်ဒေသကနိုင်ငံကအကြောင်းသားတွေဒီနေ့ကျွန်တော်တွေ့ခဲ့တယ်ထပ်ပြီးတွေ့ခဲ့တယ်အဲ့ဒီဒိန်းမတ်နော်ဝေးဆွီဒင်အစရှိသဖြင့်အဲ့ဒီတန်ယုံတွေရှိပါတော့လားဖင်လန်အဲ့ဒီတန်ယုံတွေရဲ့စုပေါင်းထားတဲ့ Nordic နိုင်ငံတွေရဲ့တန်ယုံအင်အားကန်တောင်းနဲ့ဒီဘက်အခြားမှာဒီနေ့ထပ်တွေ့ခဲ့တဲ့အဲ့ဒီအကြောင်းသားတွေရောက်နေဘာလုပ်တာအထက်တန်းဖြည့်ပြီးတဲ့ကျောင်းသားတွေကစင်းရဲတဲ့နိုင်ငံတွေမှာလာပြီးလေ့လာတာနော်ကျွန်တော်တို့နိုင်ငံမျိုးတွေအာဖရိကတိုင်းပြည်တွေကိုသွားပြီးလေ့လာတယ်ဘာလို့ဖို့လဲတက္ကသိုလ်တက်ဖို့တက္ကသိုလ်တက်တာပဲကိုယ့်ကိုဖောင်ဖြည့်ပြီးတော့ရှောက်လာနေပြီးတော့တင်မလားဆိုတော့မဟုတ်ဘူးသူတို့တက်မဲ့တက္ကသိုလ်ကဘယ်လိုဟာမျိုးဖြစ်ရမလဲဆိုတာကိုလိုက်လေ့လာပြီးတော့မှလူတွေဘာအခက်အခဲကြုံနေရလဲတဲ့လူတွေတို့ပြောထားတယ်နော်လူသားတွေကိုပြောတာသူ့မိသားစုတို့သူမပြောဘူးသူ့လမ်းလို့သူ့ရွာလို့မပြောဘူးသူ့နိုင်ငံသူ့လူမျိုးလို့တော့မပြောတော့ဘူးဗျာဟောဒီလူသားအလုံးကြုံရတဲ့အခက်အခဲကဘာလဲစစ်ပွဲတွေလားကုသယောဂါတွေလားယာတိဥဒုဖောက်ပြန်လာလားကဘာကြီးကိုစိန်ခေါ်နေတာတွေကဘာတွေလဲစီဝါပြက်ကတ်ကြီးတွေလားလူသားနဲ့ကဘာကိုစိန်ခေါ်တဲ့အရာတွေငါတို့ရင်ဆိုင်မယ်တဲ့ဒါကျွန်တော်အရင်ကသိထားတဲ့ဘောင်တွေတက်သူတို့ကြော်သွားပြီပေါ့ဗျာကျွန်တော်အရင်ကသိတာမိသားစုကိုလုပ်ကျွေးမဲ့လူရိုက်ရွာကိုလုပ်ကျွေးမဲ့လူနိုင်ငံကိုလုပ်ကျွေးမဲ့လူခုကြတော့ကဘာကြီးကိုလုပ်ကျွေးမဲ့လူပဲဗျာအဲ့ဒီလိုတော့တွေ့ပါလားဒီတင်းမှာရှိနေတဲ့ကလေးတွေလည်းဒီ၄မျိုးတွေကဘာဖြစ်လာမလဲဆိုတော့ကျွန်တော်စဉ်းစားတယ်သူတို့ဆရာဝန်ဖြစ်မှာအင်ဂျင်နီယာဖြစ်မှာကျောင်းဆရာဖြစ်မှာရှေ့နေဖြစ်မှာတရားသူကြီးဖြစ်မှာဒါကိုကျွန်တော်ပြောတာမဟုတ်တိုက်တာဖြစ်အဲ့ဒါကကိုတိုက်တာကိုရေးဘယ်အရာကိုကိုစားပြုပြီးတော့အလုပ်လုပ်ပေးမှလဲမိဘတွေကတော့ဘာတွေသင်ပေးလဲအဲ့ဒါကိုကျွန်တော်တွေးမိတယ်
အခုရက်ပိုင်းဆရာတော်ဝဲတွေတော်တော်များများခစ်စားတာလည်းသတိထားမိကြပါလိမ့်မယ်။ကျောင်းသားဟောင်းပြန်ဆောင်ဝဲတွေလည်းတွေ့ကြပါလိမ့်မယ်။အဲ့ဒီမှာလူတွေတယောက်နဲ့တယောက်ကြည့်တဲ့မျက်လုံးတွေကိုကျွန်တော်သတိထားမိတယ်။သူကငယ်ငယ်လေးတွေပြန်ဆောင်လို့လွမ်းတာကအဖက်နောက်တစ်ဖက်ကကျတော့သူဘာဖြစ်နေပြီလဲဆိုတော့အမှန်တန်သိကြညာ။ငယ်ငယ်ကတကြောင်းနဲ့နေတဲ့လူတွေနော်။ပြန်ကျဲပြီးတော့ပြန်ကျောင်းမှာပြန်ဆောင်ပြီ။ဟဲ့နေဘာလုပ်နေလဲလို့မေးတာကနေဘာဖြစ်နေပြီလဲလို့မေးတာနဲ့အတူတူပဲတထေးဖြစ်နေပြီလားအရာရှိဖြစ်နေပြီလားစသဖြင့်ပေါ့ဗျာတစုံတရာပေါ့နော်လူကိုကြည့်ရင်ပခုံးကိုကြည့်တယ်ယူနီဖောင်းဝတ်တဲ့လူဆိုရင်ပခုံးကိုလမ်းကြည့်လိုက်တယ်အပွင့်လားအခက်လားအချောင်းလားစနစ်မကင်းလားပန်းကိုကြီးလားဒါကိုကြည့်တယ်လက်မောင်းတော့မှပါလာဆိုရင်သိစိတ်ဝင်လာတော့ဟုတ်ပြီအရက်သားလည်းလူပဲကြည့်တယ်ဘာယာတူးလဲကြည့်မှာပေါ့ဒါလူတပါပေါ့ကြည့်မယ်ဘာဖြစ်လို့လဲငယ်ငယ်တည်းကတင်ထားကြတဲ့ဟိုကကလေးတွေကိုဘာတင်ထားလို့နင်ကြီးလာရင်ဘာဖြစ်အောင်လုပ်လို့တင်ထားတယ်ဖြစ်ချင်းကိုတင်တာတနေ့ဘာဖြစ်ရမယ်လို့စာရီရေးပြီးတော့ကတ်ထားခိုင်းတယ်စာကြည့်တော့ပဲရှိမှာငါဒီတနေ့ဘာဖြစ်ရမယ်ဖြစ်ချင်းပဲနော်ဒါတော့ဘာမပါဘူးလဲဆိုတော့သိချင်းကျွန်တော်ဒီကနေ့စိတ်ဝင်စားတာကကျွန်တော်ငယ်ပေါင်းတယောက်တော့နဲ့တွေ့လို့သူငယ်သားတို့ကနှစ်ချီးတွေအတူတူထွက်လာတဲ့ငယ်ချင်းတယောက်နဲ့တွေ့ခဲ့လို့ကတော့ကျွန်တော်မေးနေတာသူဘာဖြစ်နေလဲဆိုတော့ကျွန်တော်စိတ်ဝင်စားမှာမဟုတ်ဘူးတကယ်ချင်းမင်းဘာသိပြီလဲကွာလို့ကျွန်တော်မေးတယ်မင်းဘဝဘာအဓိပ္ပာယ်လဲလို့မင်းသိတယ်လဲကွာဒါမှမဟုတ်လူဖြစ်လာခြင်းအနှစ်သာရကိုမင်းဘယ်လိုသိလဲကွာဒီလိုမေးနေတယ်တဆွေးပြမြင့်မေးတယ်တလေးတစ်နဲ့ကိုနားထောင်တယ်ဒါမဲ့လူတွေကြည့်တာတော့မင်းဘာဖြစ်နေပြီလဲလို့ကြည့်ကြတာပဲအဲ့ဒါကြောင့်လည်းကိုလုံးကြီးတွေထွားပြီးတော့ခြေသားကြီးတွေတောက်ပခုံးကြီးတွေမြောက်ပြီးတော့လာကြတာပဲဒါကြောင့်မို့လဲ Facebook မှာလှမယ်ထင်တဲ့ဟာကိုအဲ့360တွေနဲ့ရိုက်ပြီးတော့တင်ရတာပဲဘာဖြစ်လို့လဲလို့ကြည့်လိုက်တဲ့အခါကျတော့လူကရှင်းရှင်းပြောရတော့အများကကိုယ့်ကိုတတိပြုပြီးတော့ attention ခေါ်တဲ့ဂရုစိုက်တာကိုခံမြင်တဲ့အခါမှာတယောက်တစ်မျိုးစီလောက်ကြတာပေါ့အဲ့ဒီမှာဘာတွေဖြစ်ကုန်လဲကျွန်တော်တို့လူငယ်တွေကျွန်တော်တို့စီကလူကြီးတွေစီကဘာတွေသင်ရလဲအဲ့ဒါကျွန်တော်ပြောပြီးပြီခလေးတယောက်မွေးလာလို့ဆိုရင်ဘာတွေသင်ပေးမှလဲလို့မေးတော့အများစုကဘယ်လိုဖြေလဲဆိုတော့ကောင်းကောင်းထားရမှာပေါ့ဗျာကျွန်တော်လူကျင်တာဒီအဖြေမဟုတ်ဘူးကျွန်တော်တို့ကိုယ်တိုင်ဘာတွေသင်ပေးမှလဲလို့မေးကြတယ်အဲ့ဒီကြတော့ခုနပြောသလိုကျောင်းကိုပဲပုံအပ်မယ်ဆိုရင်တော့တကယ်အဖြေမှန်ရပါမှာအခုကျွန်တော်သိသမျှထဲမှာနော်တဘာပေါ်မှာလစာအများဆုံးရတဲ့ခလေးတယောက်ကိုကျွန်တော်သိထားတယ်ခလေးလစာဘယ်လောက်ရတဲ့အောင်မေးပါမလဲတစ်လကိုအမေရိကန်ဒေါ်လာ3,200,000ရတယ်အဲ့စဉ်းစားတော့ကြည့်အမေရိကန်ဒေါ်လာကိုအမေရိကန်ဒေါ်လာ100ကို3,500,000လောက်ရှိနေတဲ့အချိန်မှာအဲ့ဒီကလေးရတာကတစ်လကိုဒေါ်လာ3,200,000ရတယ်ကလေးတော့12နှစ်သားတော့အဲ့ဒီကလေးကအင်တာဗျူးလုပ်တာမင်းတလောက်တော်တာ Google မှာရသွားတာလေကျွန်တော်တို့ဖုန်းလေးပို့လိုက်ရင် Google ကြီးပေါ်လာတာမလားအဲ့ဒီမှာအလုပ်ရသွားတာဘယ်နိုင်ငံလဲဆိုတော့ကနေဒါနိုင်ငံကကလေးလေး12နှစ်သားအဲ့လောက်များတဲ့လာတာတော့ကျွန်တော်လည်းမသိတော့တလောက်3,000နဲ့ချီပြီးတော့ဘယ်နှထောင်လဲဆိုတာတွက်ကြည့်တော့ဒီကလေးရဟုတ်ပြီသူ့ကိုမေးတယ်ဘယ်ကျောင်းမှာနေခဲ့တာလဲကျွန်တော်တို့ကပြောမယ်နော်ကလေးတယောက်ကိုကျွန်တော်တို့ဘာတွေသင်ပေးမလဲအကောင်းဆုံးကလေးဖြစ်အောင်ဘာတွေသင်ပေးမလဲဆိုအကောင်းဆုံးကျောင်းမှာထားမယ်လို့ပြောမယ်ဆိုထားလိုက်โอเคထားအဲ့ဒီကလေးလေးဘယ်ကျောင်းမှာတက်ခဲ့တာလဲဆိုတော့ကလေးကဖြေလိုက်တယ် home school တဲ့အိမ်မှာပဲသင်ခဲ့တာပါတွေးတော့တွေးကြရမှာဖြစ်သွားတယ်နော်ဒါဆိုရင်ကျွန်တော်ကလေးမွေးပြီးတော့အိမ်မှာသင်ပေးမှမသင်ပေးနိုင်ဘူးကိုယ့်အလုပ်တွေကိုပြဿနာနဲ့ကိုအားနေချက်နဲ့ကိုဒါပေမဲ့စဉ်းစားတာတွေကကျွန်တော်တို့စဉ်းစားတာတွေဟန်ကြရလားလို့ကျွန်တော်ကတိုင်းမြင်နေတာဟောဒီကဘာပဲဖြစ်ဖြစ်ပါကျွန်တော်ငြိမ်ငြိမ်သက်သက်လေးနားထောင်ပြီးတော့ကျွန်တော်ကျေးဇူးတွေအများကြီးတင်ပါတယ်ဒီကျွန်တော်ပြောတဲ့အကြောင်းအရာဟာညှင်းငွေကြတဲ့ဖြစ်ချင်းဖြစ်မယ်ဒါပေမဲ့ကျွန်တော်ကမိသားစုစုံလုံးတိုင်ပင်တဲ့သဘောဗျဟိုဒီရရကကျွန်တော်အမြဲတမ်းမရောက်နိုင်ဘူးစိတ်ထဲမှာဘလောက်ပဲချစ်တဲ့စိတ်ရှိပေါ့ကိုယ်နေသားတွေကိုယ်အမျိုးတွေနဲ့ကျွန်တော်တွေ့တော့မှဒါလေးကျွန်တော်မေးနေတာကျွန်တော်တိုင်ပင်တဲ့သဘောပါပဲကလေးတွေကျွန်တော်တို့မွေးပြီးပြီဆိုရင်ဘာတွေသင်ပေးကြမှာလဲလုပ်ကြပါဦးကျောင်းကောင်းကောင်းထားမယ်လို့လည်းမပြောပါနဲ့အဲ့ဒါလေးပဲဘာတွေကျွန်တော်တို့ဝိုင်းပင်တာလဲကြည့်ပါကျွန်တော်တွေးခဲ့တယ်နော်ကျွန်တော်ကနိုင်ငံအထက်မပြောတော့ဘူးတော်တော်လေးနိုင်ငံတစ်ခုကြော်ညာပေးလို့ဖြစ်မှာဆိုဒီလိုပဲကြည့်ဗမာကလေးနော်သူ့အဖေကကျွန်တော်နဲ့ရွယ်တယ်
The chain point below a man saying it, not on the jet unit, Nangandama, no? Kalia General, Pipi St. Johnny, we have Joe or Julie Nam, the whole day. Palace, Pama Chin, a day yellow, Kalia made it, no? Joe Boy to the child. Pipi below the yellow, the book of love Charlie. The Pia. Ta made a ooh, you lara, let her wait a lava. Maho, Kali, Nelona, a Samadan, you jailor. Tu tira, Congo Mavi. The changeable Yabuga, Tanya Danibi, where and where, tu Yasiga, let on winning big Diana, maybe. Palula, baby. A Pia, Amadan by 9 of Yona, Kaliu, Bomo, Tankai. You know what? Pushima Tanki. The Maji, tu Remo, I'm back, point below Jar. Detail when I did. Dilu Pala, Dilu Jola, Dilu Kalingajilla, Dilu Chanjala. And the last way Charlie Yabi. I don't the chain of Bogu, I do you in a Lagaja or Julu Yara needed. Kalingajin needed go, Kaliu Jala de Kama. Kalira, a payable. Emma, a king Gidore, a gene, Gimelu, Paving and Yolin Tara, Hogu. Kalira, a swango. A bien time don't show child like this or a gene Gida. Pepe, da. Intellectual rights. Copyrights. Kalia, Shina, no? Yana, Pisi, Mubai, Gwent, so there's a Kalongo. Jajana, a few jumping Vida. Pepe, Radu, Chupoga. Composa Tiauha, the 10 year do Tiauha. Data boat people, Velo, a Yeni to wear a Pepe Tila. Two own out the tree can not on Balu Yedia or Pepe Tila. No, Balu told her that Pepe Toga, Saturday to Jora. Tiwai Nari, and then do the yet no ah. Kalega, a people jumping Vina, no. Pepe, Daha, Kojin to Mu Vere, Yada, she like that. One like that. General, I think Yama, General, I look jumping hard, General Balia jumping as we lady, General, the Chavo. Oh, shut it, Daria, General Genami, General Lugina, Dilu Kalimur or Lugina, my man. Coin, Korea Suraku, Shin Lin. Loka, Waha, in it, Peter Ubri, a time of Jona and Kaliga. Konira, not appear more Madidia on some women around Europe, Mayao, to yet. True, Dicanu, you have been had it. Dicata. Pina Yibo. Adi, Nana Shige, Pina isn't it? Kujin, the Yago, number Tinago, the Satato. Kajika, ABCD. Cananio, Cananio. Tenariano. General Jobimana, General Dulok out Janyala, clearly the Pola video, General, we said it. And now you get General Delo, knitted, and I accept that, but do clear Perua, we mamma. Talia, Perua, we rather. Taku insect Hamaroa. Taku Sipi Maroma, Taka Jano Hamaroa, Coco the Yet Coco moving Hamara, General Cleary, Movino, Jano, I do the Malagora. Hobby. Any Kaliri, a cold lonely. Ooh, so Java is a Paso kind of army. Through a Yeti thing, wait hard, Eden, 2 days, so Jama, Yaga. English, Bandi, Balu, Colles about so kind of. The Yaw, or Java Sima, Naya, Toya, Leo, Maya, Java, and all as you go like that. English, Bandi, a fellow Colles or a clear Bagon deal. So not General. Pari would be meeting at a Pago Tamarua, Nabati, Gigi to the lieutenant. The Gala, Dida, Kalidia. English, Bandi, Blue Colesora, Gigi Zona, Poama. Kalidia, Ponsoene. Hey, Salamaja would be wrong and the pony Westway. Kalidia, the chance to there. It is only Salamaja, General, Samajet and a general time. Kalidia, Abaga Lone, Camino Taliban, some way I see it. Gavajima Mohoto. Agazaye, Gida, Batia, Johnson Andama, Matimani, Pavaria, Samewayma, Beroma, Mamiva. The Northima, Samewama made a have an amatic. Samova, Mamila, Mamila, Arab, Loma Malone, Tana Diclidia, let Condian and let a Jew lady. Yes, he come in a can lady. No, shall power again. A man make a lady till I go.
ဆက်ရုံနဲ့တူလာတာပေါ့ကျိုးနွန်တဲ့ကလေးတွေတော့ဖြစ်လာတာပေါ့ကိုယ်ပိုင်တီထွင်ဖန်တီးမဲ့ခေါင်းဆောင်မဲ့တာဝန်ယူမဲ့ကလေးတွေအမှန်တန်ရှားသွားတာပေါ့ကလေးတယောက်ကိုကျွန်တော်မေးကြည့်တယ်နော်သမီးနိုင်ငံတကာကျောင်းတွေမှာအလုံးသိတော်မူတဲ့အတိုင်းဂီတတစ်မျိုးတင်မှာမတင်လို့မရဘူးတရောထုံးမလားစန္ဒရာတီးမလားဒီကလေမှုဒူရိယာတွေကကြိုက်တာပြောဒရမ်တီးမလားကလေးမလေးကတရောထုံးနေစိတ်ပါတတ်တာကျွန်တော်သွားမေးတယ်တရောဝိုင်းကြီးမှာပါနေတဲ့ကလေးမဟုတ်ပြီကျောင်းမှာတင်လာတာ၄နှစ်လောက်ဆိုတော့ကောင်းကောင်းတတ်နေပြီဒါမှဆောင်းဝါးမမေးဘူးလားဟုတ်ပြီအဲ့ဒီကလေးမလေးကိုကျွန်တော်မေးတယ်သမီးတရောထိုးတင်လိုက်တော့ဟောဒီတရောဝိုင်းထဲမှာသမီးဝင်ထိုးနေတော့သမီးအတွက်ဘာအကျိုးရှိလဲကလေးမလေးကပြောနေတယ်တရောလေးကိုချပြီးတော့ပြောတာသူ့အဖြစ်ကိုကျွန်တော်ဘယ်တော့မှမမေ့ဘူးကျွန်တော်ကထင်ထားတယ်ကျွန်တော်ညံမီတော့အကုန်လျှောက်တွေးတယ်ကလေးဘာဖြစ်မလဲပေါ့နော်ကျွန်တော်လည်းစဉ်းစားတယ်ကလေးတွေကိုဘာဖြစ်လို့တူရိယာပင်ပေးတာလဲတစ်ကိုယုံကြည်မှုရှိမယ်မယုံရင်ဒီနေရာမှာနောက်နှစ်ကျရင်စဉ်းစားကြည့်လိုက်ဒီစင်ကြီးထိုးတာကျွန်တော်ပါလာမယ်အဲ့ကြတယ်နည်းနည်းစမ်းကြည့်အောင်ကျွန်တော်တို့ဒီမှာနှစ်ပါဇက်လေးတွေဟပြီးတော့ရှောက်ငေးနေရတဲ့ကလေးတွေတစ်နှစ်လုံးလုံးကျွန်တော်တို့တရောဝိုင်းနဲ့ဝိုင်းတင်ပေးကြတယ်အဲ့ဒီကလေးတွေကဒီမှာအားလုံးကိုကြာကြာနာနာတင်ကေတတွေနဲ့တီးပြီးတော့ဖြော်ပြလိမ့်မယ်အဲ့ဒီကလေးရဲ့မျက်လုံးတွေကိုကြည့်အခုလိုအယောင်မမိန်စေရဘူးအလင်းနဲ့ရက်ခံလာတဲ့ယရနာမျက်ရွဲတွေကိုတောက်ပနေကြရမယ်သူတို့ငါကလည်းအဲ့လိုဖြစ်နေဘာဖြစ်လို့ယုံကြည်မှုတက်လာတယ်ကလေးကငါလုံနိုင်တယ်ငါစွမ်းနိုင်တယ်ဆိုတော့အတိနဲ့အဲ့ဒီဒုတိယကိုဝိုင်းထိုးကြတယ်ဒါပေမဲ့ကျွန်တော်သိတာအဲ့လောက်ပဲသိတယ်နော်ပြီးရင်စိတ်နှလုံးနူးညံ့မယ်လို့ပါလို့ကျွန်တော်သိတယ်နောက်တစ်ခုကတီထွင်ဖန်တီးတဲ့စိတ်တွေရလာတယ်သူများလောက်တာကိုပဲနောက်ကငေးတာမဟုတ်ဘူးကိုယ်တိုင်တချင်းတွေဖန်တီးလိုက်မယ်ဒါတော့ပဲကျွန်တော်သိတယ်ကျွန်တော်သိတာ၃ချက်ပဲသိတယ်နော်ယုံကြည်မှုတက်မှာရဲ့စိတ်ထားနူးညံ့မှာရဲ့တီထွင်ဖန်တီးမှာရဲ့ဒီ၃ချက်တွေကတော့ပြင်းမလို့ဘူးလို့ကျွန်တော်ထင်တာဒါပေမဲ့ကလေးမလေးဖြေတာကိုကြည့်သမီးတရောဝိုင်းထဲမှာသမီးတရောထိုးတော့ဘာတွေအကျိုးရှိလဲလို့မေးတော့ကလေးမလေးကလေကိုယ့်အလှဲ့ကိုသိတယ်လေဗျာကျွန်တော်တအားအံ့သွားကိုယ့်အလှဲ့ကိုသိတယ်ဆိုတာမှကျွန်တော်တကယ်နှွေးခေါင်းမှချိန်နေကြားရတယ်ကလေးကဘယ်တော့ပဲပြောပြီးတော့သူ့အလုပ်ကိုဆက်လုပ်နေတာကျွန်တော်ပဲတွေးပြီးတော့ကြာလဲကြာနေတယ်အားလုံးကြည့်ပါခုနကတော့ဟိုစောဖို့ခွာတော့အဖွဲဒီမှာဉာဏ်ဉာဏ်ရည်ပဲပြောပြတယ်သူတို့အလှဲ့ကိုသူတို့သိတယ်ကောင်းစွာသိတယ်9နာရီခွဲရင်စာပေဟောပြောခွဲစမယ်ဆိုတော့သူတို့9နာရီခွဲအတိမှရပ်သွားတယ်ဆင်းသွားတယ်ကိုယ့်လက်ကိုသိတယ်လေအတန်ဆန်းတဲ့သူ10မိနစ်2မိနစ်ဒီမှာရအောင်အတန်ဆန်းသွားတယ်ပြီးတော့လည်းသူဆင်းသွားတယ်ဟောပြောပဲအတွက်တာဝန်ရှိတဲ့လူတွေကပုဂ္ဂိုလ်2ယောက်ကဒီမှာလာစကားပြောတယ်သူတို့အလှဲ့ကိုသူတို့သိလို့လူရင်းပြောပြီးတော့ဆင်းသွားတယ်ဒါကြောင့်ကျွန်တော်ဒီမှာပြောနေရတယ်နော်အလှဲ့သိတာနော်ဒါကိုကျွန်တော်ပြောတာကျွန်တော်လည်းအလှဲ့သိရမယ်ပြီးရင်ကျွန်တော်ဆရာဘုန်းကသူ့လည်းအင်းနဲ့အားနဲ့စိတ်စေတနာအပြည့်နဲ့သူပြောအောင်ကျွန်တော်ပြောလို့ကောင်းတယ်ဆိုပြီးတော့အချိန်ကြီးအများကြီးထားလို့လည်းရတာမဟုတ်ဘူးခုပဲ9နာရီထိုးပြီနော်ဆိုတော့ကျွန်တော်8နာရီလောက်ကနေပြီးတော့စလိုက်ရတာဟုတ်နော်အဲ့တော့ဘလောက်ပဲပြောလို့ကောင်းကျွန်တော်တို့ကဒါပဲအလှဲ့ကိုသိတယ်ဆိုတဲ့ဟာဒီကလေးလေးပြောလိုက်တာဟုတ်တယ်လေတရောဝိုင်းမှာကြည့်ပါဒီ orchestra ဝိုင်းမှာကြည့်ပါတူရိယာမျိုးစုံပါတယ်နော်ဟောဒီလိုကြေးကျိုးတရေလေလက်ခုပ်အစုံပါတယ်ဆိုတဲ့တူရိယာတွေထဲမှာတခါတည်းစမ်းမင်းဆရာလက်ဆန်းပြတဲ့အချိန်မှာတရောကရက်ထားတယ်လေဂီတာတွေတီးနေတဲ့အချိန်မှာတရောမထိုးပဲနေနေတယ်လေနော်တရောထိုးပြီဆိုရင်လည်းအသေးအလက်အကြီးကိုယ့်အလက်ကိုထိုးရတယ်ကိုယ့်အလက်ရောက်လာလို့ကတော့အဲ့ notes မှာပါတဲ့အတိုင်းအတိအကျထိုးရက်ဆိုတဲ့နေရာမှာရက်ဒါပဲကျွန်တော်တို့ကိုယ့်အလက်ကိုမသိတဲ့လူတွေကြောင့်ကျွန်တော်တို့ဘယ်တော့ပင်ပန်းခဲ့ရပြီလဲအားလုံးကိုရက်ရမယ့်အချိန်မရက်တဲ့လူတွေကိုဆင်းရမယ့်အချိန်မဆင်းလို့ကျွန်တော်တို့ပြဿနာတွေဘယ်တော့တက်ခဲ့ပြီလဲအသေးအမွှားလေးတော့ကျွန်တော်တို့အခုလည်းဒါပဲဒါကြောင့်နောက်ကလေးတွေကျွန်တော်ဆိုင်မဆိုင်ပြောပြရတယ်ပဲကလေးတယောက်ပကြီးဆွဲနေရင်ကျွန်တော်တို့စုကျင်းရမယ့်ခေတ်မရှိတော့ပါဘူးလာပါတော့မယ်ကျောင်းမှာကကျောင်းသင်္ကန်းစာကပကြီးဆွဲကိုဆွဲရမယ်အကျောင်းတွေအများကြီးရှိတယ်အဲ့ဒါတွေခိုင်ရှင်းနေကျွန်တော်ဒီနေ့အချိန်မရှိတော့ဘူးဂီတသင်ကိုသင်ရမှာအားကစားတစ်မျိုးမလုံမနေရနော်အဲ့ဒါကသူတို့ရဲ့ဉာဏ်ရည်နဲ့ကာယနဲ့ဖွံ့ဖြိုးမှုတဲ့တကဘာလုံးပါလေနှစ်ပေါင်းများစွာသုတေသနလုပ်ပြီးတော့ကျောင်းတာပါအဲ့ဒါတော့ကျွန်တော်အနုညွတ်တောင်းပါပါတယ်နားလည်ပေးကြပါစာရင်းပဲကုန်းကျက်ရမယ်ဆိုတဲ့ခေတ်ကမရှိတော့ပါဘူးဒါလေးပါကိုယ်တိုင်သိရမယ်အဲ့ဒီကလေးတွေကိုယ်တိုင်သိရမယ်အဲ့ဒီကလေးတွေပြတိုက်တဲ့ပေါ်သွားလိမ့်မယ်အဲ့ပညာရေးကအဲ့ဒီကလေးတွေကိုစာကြည့်တိုက်ကိုပေါ်သွားလိမ့်မယ်
ကဘာကြီးမှာလေဒီကလေးတွေအရွယ်ဟာလေအားလုံးပြတိုက်တဲ့ရောက်ပြီးလေယာဉ်နဲ့ရောက်ပြီးဟယ်လီကော်ပတာနဲ့ရောက်ပြီးရေငုပ်သင်္ဘောနဲ့ရောက်ပြီးတင့်ကားနဲ့ရောက်ပြီးကလေးတွေအကုန်ရောက်ပြီးကျွန်တော်ဒီဝေးမှုစင်ကာပူမှာရှိတဲ့ပြတိုက်ကိုသွားတာလေလူကြီးမရှိလို့ပြတိုက်တောင်ဝန်ကပေါ့ပြကန်းတောင်ဝန်ကမရှိလို့တွေ့တဲ့ကလေးကိုကျွန်တော်မေးလိုက်တယ်ကလေးရဲ့တော့လို့တားရလို့ပြကန်းတောင်ဝန်ကဘယ်သွားလဲဆိုတော့ကျွန်တော်ပါးစပ်နဲ့မဖြေဘူးသူတဲ့အဲ့ဒီကလေးလေးကသူပဲတဲ့ကျွန်တော်ကနောက်နေတယ်ထင်ပြီးမဟုတ်ပါဘူးကလေးရဲ့ဆိုတော့သူပါပဲတဲ့ဟာဟုတ်တယ်ပြတိုက်ကသူ့ကိုငှားထားတာပြန်ပြီးတော့ပြတိုင်းမှာလာပြီးတော့လေ့လာရင်းနဲ့ကျောင်းရတယ်မှာထူးချွန်လို့ပြန်ငှားအဲ့လိုမျိုးအများကြီးမိန်းကလေးယောက်ျားလေးသူကချင်းမုံဆိုတဲ့ဗဒါမတုတ်ထားတဲ့မှန်ဗဒါတုတ်ထားတဲ့မှန်တွေကိုပြတဲ့ပြကန်းမှာတာဝန်ယူရတာဒီကလေးလေးကကျွန်တော်မကြည့်တော့ဘူးလို့ဘာလို့လဲဆိုတော့မှန်ဆိုတော့လည်းမကြည့်ကျင်တော့ဘူးပေါ့နော်ဘာစမ်းလို့လဲမဟုတ်ဘူးသူကစမ်းနေတယ်ဝေးကြည့်လိုက်တယ်မကြည့်ဘူးဆိုတော့ဦးလေးကြောက်သွားမယ်အရန်ကြောက်သွားမယ်တဲ့မကြောက်ပါဘူးကွယ်ငါရုပ်လည်းတော့တော့မစိုးသေးပါဘူးလို့ဘာလို့တော့မှန်ဆိုတော့ကိုယ့်ကိုကြည့်ရမယ်လို့ထင်တာမဟုတ်ဘူးသူကလောင်းလာတယ်ကဲဟုတ်တယ်ခဏကလေးသိကျင်တော့သူရှင်းပြမယ်ဝင်လဲဝင်တော့အချက်တွေရမ်းရမ်းကွဲတာကြောက်လို့អော်ပြီးနောက်ဆုတ်ပြီးပြေးတာကလေးကလက်ကိုဆွဲထားတာကျွန်တော်ကြောက်ကဘာကြီးတဲ့ပြုတ်ကြသွားပြီလို့လုံးဝထင်လိုက်တာခြေထောက်တစ်ဖက်ကိုပြန်ဆွဲလိုက်တာအဲ့ဒီအချိန်မှာကလေးကကျွန်တော်ပြောတယ်ရီလဲရီတယ်ကျွန်တော်ပြောပါပဲတဲ့အဲ့ဒါကြောက်ပါမယ်လို့ပြောတာဟုတ်ပြီဘာလို့လဲအောက်ကမှန်ရောကြည့်မှန်ရင်တော့အောက်မှာခင်းလာတာကြည့်မှန်ကိုကြည့်တာနဲ့ကြောက်ကဘာလဲဘာလို့ပြုတ်ကြတာလဲလို့မေးတော့အပေါ်မှာမျက်နှာချက်မှာရှုံမြောင်းကြောက်ကဘာကြီးတွေရဲ့ပုံရိပ်တွေကိုထားတာကိုဒီအောက်ကိုကြည့်လိုက်တော့ကြောက်ကဘာကြီးထင်ပြီးခြေထောက်နင်းမဲ့ကြပြီးကြောက်ပြီးတော့နောက်ဆုတ်တာပေါ့အဲ့ဒီမှာကလေးကရှိတာကျွန်တော်ပြောတယ်မင်းတို့အဲ့လိုနောက်တော့ဘာအကျိုးရှိလဲကွာကလေးကဟာမသိဘူးလားအဲ့လူတွေစိတ်ညစ်တာပေါ့ကြောက်တာပဲရှိတာမဟုတ်ပါဘူးတဲ့စစ်ပွဲကြီးတွေတော့နိုင်ခဲ့တယ်ဟာငါတော့မဟာဂရိတ်ကလေးနဲ့တော့တွေ့ပြီငါလည်းမသိပါလားစစ်ပွဲကြီးတွေနိုင်ခဲ့တယ်ဟုတ်တယ်ဦးလေးမသိဘူးလားမသိဘူးဟာဦးလေးတို့ကကြောင်းမနေတာငါနေခဲ့ရပါတယ်ငါတို့ကြောင်းကတင်နဲ့တင်ပါဘောငါလည်းမမှတ်မိတော့ဘူးကွာလောက်ရတော့နော်ဦးလေးရောမခက်ကိုမှတ်မိလားမှတ်မိတယ်အီတလီနိုင်ငံမှာရောမခက်ကြုံမှုတယ်ခေါမခက်တော့သိပါပဲအဲ့လောက်တော့ဂရိနိုင်ငံမှာခေါမခက်ပေါ့အေးလေအဲ့တော့ city state တွေမြို့ပြနိုင်ငံတွေအဲ့ဒီကြောက်တမ်းမှာဆိုပါရနိုင်ငံလို့ပေါ့ဗျာမြောင်းပြတို့ပသိမ်တို့ဆိုမြို့ရိုးကြီးတွေကပြီးတော့မြို့ပြနိုင်ငံတွေတည်တဲ့ဖြစ်မျိုးပေါ့အေတန်မြို့ပြမှာအခုဂရိနိုင်ငံမှာမြို့ပြနိုင်ငံတွေတည်တော့ကရန်သူတွေလာတိုက်တော့ကဦးလေးရဲ့အဲ့ဒီတော့မှန်တွေကိုသင်္ချာပညာရှင်တွေကမြို့ရိုးတောင်းနေရနေပြီးတော့အဝင်လန်းတွေမှာမှန်တွေထောင်ပြီးတော့ရန်သူတွေကိုလှည့်စားခဲ့တာဝင်တိုက်မဲ့ရန်သူမြင့်တက်တဲ့လက်နက်တွေကပြီးဝင်လာတာဒီဘက်ကအများကြီးအကျိုးနေတယ်လို့ထင်ပြီးတော့တက်ပြက်ပြီးတော့ရှုံးရတာဦးလေးမသိဘူးလားမသိပါဘူးကွာလေးစားတာပဲကွာငါ့ကိုစစ်ရှင်းပြပါကလေးနော်ကလေးကတမိုင်းနဲ့ကြည့်ပြီးစစ်ပွဲကြီးနိုင်တဲ့အကြောင်းအစားပြောနေပြီလမ်းမှာခလုတ်တက်ကြိုက်တဲ့အယုတ်တစ်ခုကိုတွေးလိုက်ရှင်းအောင်ရုပ်တုပေါ့နော်အဲ့ကလေးလက်ကိုအပ်လိုက်တန်ချစ်ကြည့်လိုက်မယ်ပြီးလို့ရှိရင်နည်းနည်းမြည်ကြည့်လိုက်မယ်ပြီးရင်လိုအပ်ရင်ဓာတ်ခွဲခန်းသွားမယ်ဓာတ်ခွဲခန်းမသွားခင်မှာတည်းကသူကပြောနေပြီဒါဗနရာစုခေတ်ကဖြစ်မယ် AD လား BC လားဘယ်ဒေသမှာတွေ့ရတယ်ဘယ်ဘယင်လက်ထက်ကဘယ်မင်းစင်လက်ထက်ကဘာအဓိပ္ပာယ်နဲ့အယုတ်ဖြစ်တယ်ဓာတ်ခွဲခန်းမှာစမ်းတယ်ဘယ်တတ်ထုနဲ့သွန်းထားတယ်လက်ရဲ့မုဒရာတွေကဘာကိုညွှန်းတယ်ကျွန်တော်တို့ကဘာတမိုးမှရှိမယ်လို့နားမရတဲ့ကလေးကိုကလေးကရှင်းပြပြီးကျွန်တော်တကယ်တမိုင်းလေးကိုပြန်ပေါ်သွားမယ်ဒါနမူနာပဲကျွန်တော်ပြောတာနော်သိပ္ပံအရာလကဘာကိုတက်မဲ့ဂျိုတုတွေဒုံးပြန်တွေအထိကလေးတွေကတွက်ချက်ပြီးတော့ပုံတူလုံနိုင်နေပြီဒီလောက်သေးသေးလေးတွေကလေရင်ပြန်ကိုတစားစီဖြုတ်တယ်နည်းနည်းကြီးတဲ့ကလေးတွေကလေရင်ပြန်ကိုယ်တဲ့တစ်ခုလုံးကိုအဲ့ဒီအလုံးပါလာတဲ့ fiber နဲ့တက်ဆင်နေကြပြီနည်းနည်းနောက်ဆုံးကြီးသွားတဲ့ကလေးတွေကကြတော့ဓာတ်ခဲထည့်ပြီးတော့ remote နဲ့လေယာဉ်နဲ့တီထွေနေပြီအဲ့ဒါဘာမှမဟုတ်တဲ့အာရှကနိုင်ငံတစ်ခုမှဖြစ်နေတာလုပ်နေကြပြီကလေးတွေကျွန်တော်တို့တွေကဘာမှမဆိုဝယ်ဖို့ပဲကျွန်တော်တို့စဉ်းစားနေတယ်လေဘာပေါ်လဲကျွန်တော်တို့ဝယ်မယ်တယ်လီဖုန်း iPhone ပေါ်ပြီးဟိုဖုန်း Huawei ကျွန်တော်တို့ကဝယ်ဖို့တက်ပဲကဘာကြီးကကလေးတွေကထွင်ပြီးတော့ထုတ်နေပြီဒါကြောင့်ကြည့်ပါအိန္ဒိယနိုင်ငံက16နှစ်သားကလေးကထွင်လိုက်တာကြည့်ပါဦးကြောက်ခမန်းလေးကြီးလူတွေအသက်ကိုအများကြီးကယ်နိုင်မဲ့ drone ကိုထွင်လိုက်တယ်ဘာ drone လဲမြေမြုပ်မိုင်းကိုရှာတဲ့ drone နဲ့ဗျာထွင်လိုက်တာတော့ကဘာကြီးကလန့်ပြတ်သွားပြီးတော့သူ့ကိုလေးစားပြီးတော့အဲ့ဒီနည်းပညာကိုလာဝယ်တယ်ကဘာကြီးကဝယ်တာတော့လူပြီးတော့ကလေးကမရအောင်16နှစ်သားလေးကသူ့နိုင်ငံရဲ့တပ်မတော်နဲ့သူ့နိုင်ငံရဲ့ရဲတပ်ဖွဲ့ကိုပဲပေးမယ်တ
တိတ်အရေးကြီးတဲ့ drone ကိုထွင်နိုင်တယ်နော်16နှစ်သားပြောင်းပြန်လာကြည့်လိုက်16ကို61ကျွန်တော်တို့စီက61နှစ်လောက်ရှိတဲ့လူကြီးကကြတော့ Facebook မှာသူ့ကိုယ်သူအချစ်လူဆိုးလေးမောင်မောင်ဆိုပြီးတော့လုံးလို့ကောင်းလို့ရှိသေးတယ်ပြန်စဉ်းစားကြည့်ပါကျွန်တော်ပြောတယ်ကျွန်တော်တို့ဘာတွေလက်ထက်ရောက်လာတာလဲဘာတွေသုံးနေကြတာလဲအရေးကြီးဆုံးတစ်ချက်ကျွန်တော်ပြောမယ်ကျွန်တော်မှအဲ့ဒီခွင့်ပြုချက်ရလို့လေမောလိုက်တာကျွန်တော်ခွင့်တောင်းနေရတာအခုတော့ရသွားပြီဗျတိတ်နာမည်ကြီးတဲ့နာမည်တွေကျွန်တော်မှပြောခွင့်မရှိဘူးနှစ်ခုနော်အရေးကြီးဆုံးနော်လူငယ်တွေကိုပညာတော်တင်စုတွေပေးရတဲ့အကဲဖြတ်လူကြီးတစ်ယောက်နောက်တစ်ယောက်ကကြတော့တိတ်ယာဒူးကောင်းတဲ့ဒေါ်လာစားတဲ့ဝင်ငွေကိုအလုတ်ခတဲ့လူကြီးတစ်ယောက်သူတို့စီကကျွန်တော်ရလိုက်တဲ့နီးနော်မင်းတို့စီကလူငယ်တွေကိုတဲ့ငါတို့တွေကအလုတ်ပေးဖို့ပညာတော်နဲ့ပေးဖို့စစ်တဲ့အခါမှာတဲ့လာတာအလုံးအတူတူပဲတဲ့၃မျိုးနဲ့လာတယ်တဲ့မိမိနာမည်အဖေနာမည်ရထားတဲ့ဘွဲလက်မှတ်ဒီ၃ခုနဲ့တင်တယ်ငါတို့လိုချင်တာအဲ့ဒီ၃ခုမဟုတ်ဘူးတဲ့ဒါပဲသူ့နာမည်ငါတို့စိတ်ဝင်စားသူ့အဖေဘယ်လိုလဲဆိုတာပုံတော်စိတ်ဝင်စားဘူးအဲ့ဒါကြတော့သူတချို့ကလေးတွေဘာလဲမသိအဖေနာမည်အကြီးရေးတယ်တဲ့ငါတို့ကသူ့အဖေဘာဖြစ်လေကွာတဲ့သူနဲ့လက်တွဲရမှာသူရထားတဲ့ဘွဲလက်မှတ်တွေကိုထည့်ရေးတယ်တဲ့ငါတို့ကအဲ့ဒါတွေကိုလည်းနံပါတ်1ဦးစားပေးမဟုတ်ဘူးတဲ့ငါတို့လိုချင်တာပါတယ်အောက်မှာရေးထားတယ်ဘာလဲဆိုတော့ achievement မင်းဘဝမှာဘယ်လိုကြရှုံးဘူးလဲဘယ်လိုငိုခဲ့ရလဲဘယ်လိုတတ်သိကျင်လောက်အောင်စိတ်ညစ်ခဲ့ရလဲအဲ့ဒီအရှုံးကိုပြီးရင်မင်းဘယ်လိုမတ်တက်ပြန်ရက်လဲဘယ်အတွေးခေါ်တယ်မင်းချစ်တယ်လဲနောက်ဆုံးအောင်လဲဘယ်လိုရလဲတစ်ခုလောက်နမူနာရေးပြမင်းဘဝမှာရဘူးတဲ့အရှုံးနဲ့အောင်မြင်မှုကိုနမူနာရေးပြပါဆိုတော့ဘာမှအတွေ့အကြုံမရှိပါမင်းဘာအတွေးခေါ်ရှိလဲမင်းဘာယုံကြည်လဲမင်းဘယ်ဟာတာဝန်ယူလဲဆိုတော့အတွေ့အကြုံမရှိပါဆိုတော့သူတို့ကဘဒုကိုခေါ်ရမှမသိတော့ဘူးเนาะကဘာကျော်တက်ကတူတွေမှာပညာတော်တင်စုပေးဖို့ဘာနဲ့ဆုံးဖြတ်မှမသိတော့ဘူးအင်မတန်အလို့အကန့်ကြီးမှာယာရူးကြီးကြီးနဲ့ဒေါ်လာအများကြီးရမဲ့ဝင်ဘဒုကိုခန့်ရမှမသိဘူးအဲ့ဒီချိန်မှာဘာလုပ်ကြလဲဆိုတော့ကျွန်တော်အခုမှတော့မေးပြီးတော့အဲ့ဒါကြီးသိပြီးတော့မပြောရတာကြီးအောင့်ထားတာအခုမှသိပြောခွင့်ရပါပြီပြောလိုက်တော့ရပြီဘာလဲဆိုတော့ Facebook အကောင့်ကိုတောင်းတယ်ဗျတောင်းပြီးတော့လေငါတို့အလုပ်ခန့်ရင်ငါတို့ scholarship ရရင်မင်းကိုခန့်မယ်ဆိုရင်အကြောင်းကြားမယ် add လုပ်ပေးပါဆိုတငယ်ချင်းလုပ်လိုက်ပြီးတော့မှအဲ့ဒီလူငယ်လေးရဲ့ wall တွေကိုဝင်ကြည့်တာဘာအတွေးခေါ်ရှိလဲဘယ်လိုအရေးအချင်းတွေနဲ့ဖြည့်ဆည်းထားလဲလို့ဝင်ကြည့်လိုက်တဲ့အခါမှာအဲ့ဒီဘွဲရလူငယ်လေးတယောက်ကတင်ထားတဲ့ post ကိုသွားတွေ့တယ်ဥကောင်းနှလုံးပါတဲ့ငွေကြီးရှယ်လိုက်ပါပတ်စံတွေအများကြီးဝင်လိမ့်မယ်ဆိုတော့ပြီးတော့စက်မကြည့်တော့ဘူးတကယ်အဖြစ်ပြက်နော်အဲ့ဒီပညာရှင်တွေအဲ့ဒီဆရာကြီးတွေကိုယ်တိုင်ပြောတာငါတို့စက်မကြည့်တော့ဘူးကွာခေါင်းနှလုံးပါပါသုံးလုံးပါပါကိုယ်ကိစ္စမဟုတ်တာကြီးအဲ့ဒါကိုရှယ်လိုက်တာနဲ့ပတ်စံတွေအများကြီးရမယ်လို့ယုံနေတဲ့လူငယ်တယောက်ကိုငါတို့ဘယ်လိုအားကိုးမလဲငါတို့ဘယ်လိုလုပ်ပြီးတော့ဆက်ပြီးတော့လက်တွဲမလဲအဲ့ဒါနဲ့မိန်းကလေးတွေကိုကြည့်တယ်မိန်းကလေးတွေကိုသူဘာလို့ရွေးလဲဆိုတော့ဟေးခရီးများများထွက်တဲ့မိန်းကလေးကိုရွေးလိုက်ဖွဲရတာချင်းတူရင်အောင်လက်မှတ်တွေရတာချင်းတူရင်ဘာဖြစ်လို့လဲခရီးသွားတာများရင်အတွေ့အကြုံများမယ်အဲ့ဒီခရီးစဉ်အတွေ့အကြုံတွေကိုဘာတွေပြောနိုင်လဲအဲ့ဒါကိုရှာတယ်ဒီမှာခရီးသွားတာအများကြီးမိန်းကလေးတွေရွေးပြီးတော့တင်ပြလိုက်တယ်သူတို့ကြည့်တယ်ဟုတ်တယ်အဲ့ဒီမိန်းကလေးတွေခရီးသွားထားတယ်ရောက်တဲ့မြို့ရဲ့ပမိုင်းထူးခြားချက်ပြန်ပြောပြလာလို့ကြည့်လိုက်တော့မြို့အဝင်ဆိုင်ပေါ်မှာကိုယ့်ကိုယ်ကိုရိုက်ထားတယ်စမီးလှလားနောက်တစ်မြို့စမီးလှလားတကယ်သူတို့ကဘာသာပြန်တယ်ဘာဖြစ်လို့ကျမလို့မပြောဘဲနဲ့စမီးလို့ပြောတာလဲဘာသာပြန်ကသစ္စာရှိရတယ်ပြန်ပေးရတယ်စမီးဆိုတာကလေးသေးသေးလေးတွေကစကားမပြီးလို့ပြောတာအိုးမဖြစ်ဘူးငါတို့လုပ်မဲ့အလုပ်ကြီးကြီးမှာတာဝန်ယူရမဲ့ခေါင်းဆောင်ကကိုယ့်ကိုယ်စမီးလို့အသက်20အစိတ်30ကြီးကအဲ့လိုကြီးပြောလို့ကတော့မဖြစ်ဘူးခဲပြီးသူကိုကတော့မသိဘူးနော်ကိုကကိုပြောနေကြတာနော်ဒီမှာတင်ပြီးတော့တယောက်သူတို့နားမလဲဆုံးကိစ္စကကဘာကြီးကနားမလဲဆုံးကိစ္စကဘာလဲဆိုတော့လေအားလုံးစားကန်ကြီးတောက်ခံနေမစားနိုင်မမျိုးနိုင်သေးဘူးအဲ့ဒါကြီးဓာတ်ပုံရိုက်ပြီးတော့တင်တဲ့ကိစ္စကိုသူတို့ဘလို့မှနားမလဲဘာစားဘာတောက်ဓာတ်ပုံရိုက်တယ်ပြီးရင်တင်လိုက်တယ်တင်ပြီးတော့စားကြပါအောင်လားကျွန်တော်မှတ်မိသေးတယ်အဲ့ဂျပန်ကြီးတွေကျွန်တော်ဟုတ်လေအဲ့ဒီလေတံကိုသူအလွတ်ရပါသလားဓာတ်ပုံကြီးတွေပြပြီးတော့စားကြပါအောင်လားဒီလိုကြီးကြိုက်ကြတယ်ဘုန်းကြီးကိုကြိုက်စားလို့လည်းမရဘာလို့အချိန်ဖြုံးနေကြတာလဲသူကမေးပါမဟုတ်ဘူးလို့ attention တောင်းတာ
လူတွေကဘီယူဆိုင်တာလို့ကျွန်တော်သူကွာလို့တိတ်အမုံအမြတ်ဈေးကြီးတဲ့အရာတွေစားနိုင်တယ်ဆိုတော့ကြွားတာဆိုတော့မဟုတ်ဘူးလေဒီမှာကြည့်တယ်နောက်တစ်ခုပြလိုက်တယ်အမတန်ဈေးပေါ်ပြီးတော့နှုံချတဲ့အစားအစာလေးကိုစားနေရတာကိုရိုက်ပြပြန်တယ်ဒါကြတော့မင်းပါပြောမလဲမဟုတ်ဘူးကွာတော့အဲ့ဒါကြတော့ तू ကဒရာမာချိုးတယ်လို့ခေါ်တယ်သူ့ကိုတနာအောင်လုပ်တာလို့တော်ပါတော့ကွာအထင်ကြီးအောင်ရဲ့တနာအောင်ရဲ့ပဲစူးစမ်းနေတဲ့လူငါတို့ဘလို့လုပ်ပြီးတော့လက်တွဲမလဲတဲ့မင်းပြီနော်ကျွန်တော်မှအဖြေမရှိဘူးလူကြီးတွေအစား तू လိုက်ကြည့်တယ်အဲ့ဒီအစားအသောက်တွေဟိုဟာဖြစ်လို့ရှိရင်လေအောက်မှာ comment ဝင်ကြတဲ့လူတွေနော်အဲ့ဒီလူတွေကိုလည်းအလုတ်ခတ်မလားခုနလိုမျိုးပေါ့နော်လူကြီးလူကောင်းတွေနဲ့တာဝန်ကြီးကြီးပေးမလားလို့ကြည့်တဲ့အချိန်မှာဝင်ရေးတယ်တာလဲချားကျင်လိုက်တာနောက်တစ်ခါသမီးကိုကြတော့ခေါ်ဝူးတဲ့ပြက်ပြီးပြအသေးလေးလို့ထင်ရတဲ့အရာကြီးကကဘာကြီးကအဲ့လိုမျိုးဒီကိကျွန်တော်ဟောပြောတာတော့ကျွန်တော်အဆုံးသတ်ပါပါကျွန်တော်နောင်လာနောင်သားတွေကိုမှားကျင်တာကဘာမစိုးအသေးအမွှားလို့မအောင်မိပါဘူးလေဟောဒီကဘာကြီးကအရင်လိုမဟုတ်တော့စိတ်ကြွယ်ရရှိတယ်အရင်တော့အခုတော့ဖျားဟောနဲ့တက်ထိတယ်စိတ်ကြွယ်ရဆိုတော့မှမရှိဘူးကိုလှုပ်သမျှကိုပြောသမျှကိုကြံစီသမျှကိုမျက်လုံးပေါင်းများစွာကကြည်နေတယ်နားပေါင်းများစွာကနားထောင်နေရဆိုတာကိုတော့ယုံမှာမယုံမရှိပါနဲ့ဘာလို့မလဲကိုယ်စိတ်ထဲမှာရှိတဲ့အတိုင်းရေးချပြီးစဉ်းစားပါအဲ့ဒီ post ကိုတင်မလားမတင်ဘူးလားဆိုတော့တ냐အဲ့လောက်စဉ်းစားပါတောင်းပန်ပါတော့သွေးအေးသွားတဲ့အခါပြန်ဖတ်ကြည့်ပါဒါဘိုးတော်ကဝင်းကြီးချုပ်ခေါင်းဦးနုကိုယ်တိုင်အဲ့ဒါရေးခဲ့ပြီးတော့ကျွန်တော်မှတ်မိလို့ကျွန်တော်ပြန်ပြောပြတာတကယ်လည်းမှန်တော့စိတ်ခံစားချက်ကိုဦးစားပေးမလားဉာဏ်ပညာနဲ့ထိန်းကွပ်မလားအဲ့ဒါကပဲလူရဲ့တန်ဖိုးကိုတဖြည်းဖြည်းနဲ့ဆုံးဖြတ်တဲ့အခါမှာလူတွေကဒါနဲ့မှတ်ကြောက်တယ်ပါလေကြံတဲ့အတန်းတွေဘွဲတွေဆိုတာကတော့ကိုယ်တိုင်ဟာကိုယူကြတာပဲနောက်ကလေးတွေအားလုံးကိုကျွန်တော်မေတ္တာရက်ခံတယ်လူကြီးတွေကိုလည်းကလေးတွေကိုဘာသင်ပေးမလဲဆိုရင်အဲ့ဒါလေးကိုပဲစဉ်းစားပေးပါကလေးကိုခေါ်သွားတယ်ပန်းကြံကလေးကစော့မယ်ဆိုတဲ့အခါကျတော့မစော့နဲ့တဲ့ဘာဖြစ်လို့လဲဓာတ်ပုံရိုက်ရတယ်ခဏပြီးခံတယ်တို့ကြနေစော့မယ်လုပ်လိုက်ဓာတ်ပုံရိုက်လိုက်ကလေးစဉ်းစားပြီလေဓာတ်ပုံရိုက်မယ်ဆိုကလေးမပြောနိုင်တော့ဘူးကြားတဲ့အခါမှာလူကြီးကဒီကလေးကိုသူ့ဓာတ်ပုံတင်ဖို့ပဲစဉ်းစားတယ်ကလေးတယောက်ရဲ့စော့ကစားခွင့်ကိုကျွန်တော်တို့ပိတ်လိုက်ပြီဓာတ်ပုံထဲမှာမလှမှာဆိုလို့ရွှေတွေဝစ်ပေးလိုက်တယ်ပြီးရင်ရွှေတွေပျောက်မှာဆိုလို့ငြိမ်ကုတ်ထိုင်နေရတယ်အဲ့ဒီကလေးတော့လူပြီးရှုံးတာမရှိတော့ဘူးဒါနမူနာကျွန်တော်တို့ပြောတာပဲကျွန်တော်တို့ကပါလဲကလေးတွေကိုကျွန်တော်တို့ကအသုံးတော်ခံစေချင်တာလားသူတို့လွတ်လပ်စွာရွေးချယ်ဖို့တဲ့ကျွန်တော်တို့သင်ပေးရမှာ2မျိုးတည်းရှိတယ်လို့ကျွန်တော်နားလည်တယ်အချက်အလက်တွေကိုပေးရမယ်လောကကြီးမှာတမွေးဝမ်းကြောင်းတွေဟောဒီလိုရှိတယ်သူ့တန်ဖိုးတွေကဟောဒီလိုရှိတယ်ပြောပေးပါဒါအချက်လက်ကိုပေးတာဒုတိယအကြံဉာဏ်ပေးရတယ်မင်းကတော့ဘာဖြစ်ချင်လဲမင်းနဲ့လိုက်တာကတော့ဘာလို့ငါတို့ထင်ပါတယ်လို့ပြောပါရပါတယ်ဒါပေမဲ့ဆုံးဖြတ်ပိုင်ခွင့်ကြတော့ကလေးမှာပဲရှိတယ်အဲ့ဒီကလေးကဘယ်အရွယ်လဲ18နှစ်ဖြစ်ပြီဘာဖြစ်လို့လဲနိုင်ငံတကာမှာ12တန်းပြီးမှအောင်တဲ့ခေတ်တွေလာတော့18နှစ်မဲတောင်ထဲလို့ရပြီလူကြီးဖြစ်ပြီဆိုတော့စားလို့ရပြီပေါ့စားတယ်ဆိုတာစဉ်းစားတာကိုပြောတာပါစဉ်းစားနိုင်ပြီပေါ့စာသင်ခဲ့တာ4နှစ်လုံး4နှစ်ကလေးကစတင်လာတာ14နှစ်လုံးသင်တာအားလုံးဟာဒါကိုပြောပြီနော်ဘာသာစကားတွေသင်္ချာတွေကဏ္ဍတွေကိုကျွန်တော်မပြောဘူး14နှစ်လုံးသင်တာဟာစဉ်းစားနည်းကိုသင်ပါတယ်အကောင်းဆုံးဆုံးဖြတ်တဲ့နည်းတွေကိုသင်ပါတယ်အဲ့ဒီပညာရင်းနဲ့လာတော့မှာပါဆင်ခြင်တော်မူကြပါကျွန်တော်တို့လူကြီးတွေရဲ့အတုကိုကလေးတွေကဘာမဆိုခိုးကြမှာဖြစ်တဲ့အတွက်ကြောင့်အဲ့ဒီကျွန်တော်တို့လုတ်သမျှကလေးတွေကလိုက်မှတ်နေတယ်ဆိုတာကိုယုံကြပါကျွန်တော်တို့အမှတ်တမဲ့လက်လွတ်တဲ့ပဲပြောသမျှကလေးတွေအသေးထဲမှာဆွဲတယ်ဆိုတာယုံပါကျွန်တော်တို့သင်ပေးတဲ့တာတလင်းကျိတ်တွေဓာတ်ရင်ကောက်တွေကအခုနေရေးကြောင်းမြန်ဖြစ်နိုင်ပါတယ်ဒါပေမဲ့ကျွန်တော်တို့သင်ပေးခဲ့တဲ့အတ္တကြီးမှုတွေကျွန်တော်တို့သင်ပေးခဲ့တဲ့ဖြန့်ကြတာတွေကျင့်ဝတ်ချိုးပေါက်တာတွေကကလေးတွေဆွဲသွားတော့ပါတယ်တတ်နိုင်တယ်များတော့စာကိုလည်းတင်ရင်တပသင်မှာကြိုက်တဲ့စာစိတ်ကိုလည်းသင်ပေးပါဟောဒီအထဲမှာလေနောက်တစ်ချိန်နောက်14 5နှစ်လောက်ကြာရင်ပြန်ဆုံကြရင်ဒါကျွန်တော်ရဲ့ပြောဆိုမှုကဒီမှာနေပြီးပါပြီတခါတော့တွေ့ကြမှာသေးတယ်အဲ့ဒီအချိန်ကြာရင်ဒီထဲမှာနားထောင်နေတဲ့ကလေးတွေကသူကဟောပြီးကျွန်တော်တို့ကပြန်နားထောင်တဲ့ကလေးပါဖို့ပါလားကျွန်တော်တတိချကျွန်တော်ပြောပြီနော်ဟောဒီနေတနယ်တုန်းကလေကိုညာခုံတနယ်တုန်းကဂုံယူနေရတဲ့ခေါင်းဆောင်တယောက်ပါဖို့ပါမယ်ဟောဒီထဲမှာဘာဖြစ်လို့လဲ
ခေါင်းဆောင်ဆိုတာကျွန်တော်ပြောတာအစိုးရအဖွဲ့လောက်ကိုကျွန်တော်ပြောတာမဟုတ်ဘူးနော်အစိုးရမှာပါရင်လည်းခေါင်းဆောင်ပဲသမရဖြစ်ဖြစ်မယ်နိုင်ငံတော်မှာတစ်ခုခုဖြစ်ဖြစ်မယ်ကိစ္စမရှိဘူးအုပ်ချုပ်ရေးမှာမှခေါင်းဆောင်မဟုတ်ဘူးလေပရိကြခေါင်းဆောင်တွေလည်းရှိတာပဲသိပ္ပံပညာမှာခေါင်းဆောင်တွေလည်းရှိတာပဲအခုအမေရိကန်ပြည်တော်စုနော်လာတပါရောက်တယ်နော်ခုနေ့ကတယောက်ကျွန်တော်ယုံနှမ်းကိုလာတယ်ကြည့်ပါတူတူလေးပါဆရာဖုန်းကျွန်တော်10မိနစ်လောက်2မိနစ်လောက်ခွင့်ပြုနော်ဆရာနော်ဟုတ်ကဲ့အဲ့ဒီမှာသိပ္ပံပညာရှင်တယောက်အကြောင်းတော့ဒါလေးပြီးပါပြီဗျာအဲ့ဒီဆရာဟာကဘာပေါ်မှာလကဘာအရင်ဆုံးတက်တဲ့ NASA ကသိပ္ပံပညာရှင်တွေအာကာသယာဉ်မှုတွေကတက်သွားရင်းနဲ့လေအာကာသထဲမှာလေလက်မှတ်ထိုးပါတယ်အာကာသယာဉ်မှုအယုတ်ကလေးဒီလောက်အယုတ်ကလေးပေါ်မှာလက်မှတ်ထိုးပါတယ်အာကာသထဲမှာထိုးတာအဲ့ဒါကိုကင်မရာတွေနဲ့ဝိုင်းတိုက်ထားတယ်မြေပြင်ကိုပြန်ပို့တယ်မြေပြင်ကလူတွေရင်ခုန်ပြီးတော့ကြည့်နေတယ်အာကာသတွေကိုရောက်သွားတယ်အဲ့ဒီအာကာသစူးစမ်းလေ့လာမှုလုပ်နေရင်းနဲ့အဲ့ဒီအယုတ်ကလေးကိုလက်မှတ်ဝိုင်းထိုးတယ်အာကာသယာဉ်မှုတွေကအဲ့ဒါကိုပြန်တည်လာတယ်မြေပြင်ရောက်တဲ့အခါမှာပညာရှင်ကြီးတယောက်ကိုဂုဏ်ပြုခန္ဓာနဲ့နှိမ့်အပ်ပါတယ်အဲ့ဒီအနှိမ့်အခါနဲ့ပညာရှင်ကပြောတယ်အာကာသယာဉ်မှုတွေကဆရာကြီးကျေးဇူးတွေကြောင့်ကျွန်တော်တို့ဘေးမတိရမခအာကာသတွေကနေပြန်လာနိုင်ပါတယ်ဆရာကြီးရဲ့ပညာတွေနဲ့မြေပြင်ကနေထိန်းချုပ်စောင့်ရှောက်မှုတွေကြောင့်ပြန်ရောက်ပါတယ်ကျေးဇူးတင်ပါတယ်ဆရာကြီးဒီဟာလေးကိုလက်ခံပေးပါအာကာသယာဉ်မှုအယုတ်ကလေးကိုဒီသူ့ရဲ့ neck တိုင်မှာထိုးလိုက်တယ်ကျွန်တော်စိတ်ထဲမှာအင်မတန်ခံစားရတယ်ဘာဖြစ်လို့လဲအဲ့ဒီဆရာကြီးကကျွန်တော်တို့နိုင်ငံသားဟိုးပဲခူးတိုင်းစင်မီးဆွဲဒေသကဟိုတော့နိုင်ငံရေးသမားသခင်ဝတင်သူ့ရဲ့သားဒေါက်တာပဒေသာတင်နဲ့ကစိတ်ထဲမှာအော်ငါတို့လူမျိုးမညံ့ပါလားအကြောင်းကြောင့်နေပါနေတာဒီဆရာကြီးကျွန်တော်ယုံရလာတယ်ကျွန်တော်ကတော့တယ်သူ့စီကနားထောင်နေများစွာသောအချက်တွေတန်ဖိုးရှိတဲ့အချက်တွေပေါ့ကျွန်တော်တို့ဘာတွေတင်ကြမလဲကြည့်နော်အဲ့ဒီအမေရိကန်ပြည်တော်စု NASA မှာပဲနော်အင်္ဂါဂျိုးကိုအခုပတ်နေတဲ့ယင်နော်အဲ့ဒါကိုထိန်းချုပ်နေတဲ့တာဝန်ကဘယ်သူလဲဆိုတော့ဒေါ်မီမီအောင်နဲ့ဗျဟောဒီနိုင်ငံကအစ်စ်ပေါ်ဘာညံ့မလဲကျွန်တော်တို့လူမျိုးဒီကလေးတွေဘာမှမဖြစ်စရာမရှိဘူးလုံနေကြအများကြီးဟိုမှာ16နှစ်သားကထွင်သွားတယ်တွေ့တယ်နော်အသက်တွေအများကြီးကိုကယ်တင်တဲ့အရာ14နှစ်သားကြည့်စို့ဒီမာလာဝီနိုင်ငံကအာဖရိကမာလာဝီကကလေးထွင်သွားတာတရွာလုံးရဲ့စားဝတ်နေရေးကိုအကုန်ကယ်လိုက်နိုင်တဲ့လေရဟတ်ကိုထွင်တာအိမ်ကစပရင်းကြီးကိုဖြုတ်ပြီးတော့ထွင်သွားတာဘယ်သွားတာလဲစာကြည့်တိုက်မှဖတ်ပြီးတော့ထွင်လိုက်တာအဲ့ကလေးလေး14နှစ်သားလေးတကဘာလုံးကသူ့ဝိုင်းလူတယ်တက္ကသိုလ်တွေမှာသင်ပေးဖို့အခုပညာရှင်ဖြစ်သွားပြီအဲ့ကလေး12နှစ်သမီးကြည့်ဦးကဘာမှာမိကွန်းတက်ပြောတာဆွီဒင်လူလေးတောမ်ဘတ်ဆိုတဲ့ကလေးအခုနာမည်ကြီးနေပါပြီပို့ပြီးတော့နော်ပိုလန်မှာလုပ်တဲ့ကဘာရာသီဥတုညီလာခံမှာမြေပဲစားလို့သွားရောက်လာမဟုတ်ဘူးနော်မိကွန်းတက်ပြောတာတကဘာလုံးကိုမိကွန်းပြောတာကလေးမလေး12နှစ်သမီးကသူ့မိကွန်းကိုနားထောင်ပြီးတော့ကဘာကြီးမှာရှိတဲ့ရွယ်သူတွေကသူ့ကိုဩဘာပေးရင်းနဲ့တောင်းဆိုကြတာဗျာဘယင်တန်တွေအလွတ်တော်အမတ်တွေဆင်းပြီးတော့နားထောင်ပြီးတော့ပြုပြင်ပြောင်းလဲရေးတွေလုပ်ပေးရတယ်12နှစ်သမီးရဲ့ကဘာကြီးကိုကင်လှုပ်ချက်ကျွန်တော်ခုနပြောပြီး12နှစ်သားလေး Google မှာအလုပ်ရသွားတာကြည့်တစ်လကိုအမေရိကန်ဒေါ်လာသိန်းနဲ့ကြည့်ပြီးရသွားတာ12နှစ်သားကြီးတယ်ထင်ထပ်လျှော့ပေးဦးမယ်10နှစ်ကလေးလေးဒီအင်ဒိုနီးရှားမှာဖြစ်သွားတာလေအားလုံးမှတ်မိတယ်အဲ့ဒီအဖြစ်ကိုတနေ့သောအခါမှာလွန်ခဲ့တဲ့10နှစ်လောက်ကပြန်စဉ်းစားလိုက်တနေ့သောအခါမှာပင်လယ်ကမ်းခြေကိုဖုံးလွှမ်းသွားတာလေမှတ်မိကြလိမ့်မယ်ဖူးခက်ကမ်းခြေမှာ10နှစ်ကလေးလေးတော့ဘာလုပ်လဲဆိုတာကိုသူကျောင်းကသင်ခဲ့ရတာဖြစ်နေပြီပင်လယ်မျက်နှာပြင်ကြီးနှိမ့်ပြီးတော့ထိုးကျသွားတယ်ငားတွေသေသွားတယ်ပလုံစီတွေတက်လာတယ်အဲ့ဒီဆိုင်းတွေကိုတွေ့တာလေသူချက်ချင်းអော်တာနော်အဲ့ဒီကမ်းခြေမှာစကင်ဒီနေဗီးယားနိုင်ငံသားတွေယာကျော်ရှိတယ်အဲ့ဒီဖူးခက်ကျွန်းကျွန်းမှာအဲ့ကလေးကလမ်းអော်တယ်အကုန်လုံးတက်အမြင့်ဆုံးနေရာကိုပြေးဆူနာမီဖြစ်နေပြီကလေးကပြောတယ်ဆူနာမီလာတော့မယ်လို့ပြောတာနဲ့ကြံတဲ့လူတွေအကုန်လုံးပြေးပြီးတော့ဟိုတယ်ခေါင်မိုးပေါ်လဲရောက်အားလုံးကိုဝါမြူသွားတာသူတို့လွတ်သွားတယ်အကုန်လုံးအဲ့ဒီကျွန်းကျွန်းနဲ့တော့လွတ်သွားတာဘာကြောင့်လဲဘသူကြောင့်လဲ10နှစ်သမီးကြောင့်လူတွေကအဲ့ဒီ10နှစ်သမီးဘာကြောင့်ယုံတာလဲဒါလေးဒီဟာလေးတစ်ချက်10နှစ်ကလေးကတွေးယူတွေးတန်းနဲ့ပောက်ကရတဲ့အော်တာလို့ဘယ်သူမှမထင်ဘူးဘာဖြစ်လို့မထင်တာလဲသူတို့ကလေးတွေကိုယုံတယ်ဒီတစ်ချက်ယုံတယ်ဆိုတာကလေးကကစားပြီးတော့ကစားတန်းလုပ်ပြီးအော်တာမဟုတ်ဘူးဆိုတာယုံတယ်ပညာရေးကိုယုံတာအဲ့ဒီကလေးတွေဖြတ်တန်းခဲ့တဲ့ပညာရေးကိုယုံတာသူเจ้าကပထဝီဆရာသင်ပေးလိုက်တာကိုသူအဲ့ဒီလက္ခဏာတွေတွေ့တာနဲ့ချက်ချင်းအော်တော့ချက်ချင်းပြည့်တက်တော့အကုန်လုံးအသက်ရှင်သွားတာလူပေါင်းရာကျော်အသက်ကိုကယ်နိုင်လို့သူ့ကိုဘွဲပေးလိုက်တယ်ကမ်းခြေဆောက်နတ်သမီးရဲ့ဗျလှလိုက်တာ
ဒါပေမဲ့ဒီတဲ့လာတာလေးပြောပြရစီပြီးပါပြီသူ့အမေကလေသူ့သမီးကိုမီဒီယာတွေနဲ့လုံးဝပေးမတွေ့ဘူးအဲ့ဒီ10နှစ်သမီးလေးကတဲ့ကမ္ဘာမီဒီယာသမားတွေလက်ထက်ရောက်နေစီစီညံ့ညံ့ကြေသွားလိမ့်မယ်သူ့အမေကစဉ်းစားကြက်နော်ငါသမီးလေးဘလောက်တော်လဲဆိုတာကြည့်ကြဟဲ့လို့မကြွားဘူးလို့ငယ်သေးတယ်တဲ့ခဏလေးဖတ်ထားလိုက်သူစဉ်းစားတတ်တဲ့အရွယ်စင်ချင်းညာနေပိုကောင်းလာတဲ့အချိန်ကျမှမီဒီယာကိုကင်တွယ်တတ်လိမ့်မယ်ဆိုပြီးတော့မနေ့တနေ့မှပြေးတွေ့လိုက်တယ်နောက်ထပ်10နှစ်အကြာမှတွေ့တဲ့အခါမှာအဲ့ကလေးက15နှစ်ကြာမှတွေ့တဲ့အခါမှာအဲ့ကလေးကအသက်အဆိပ်ဖြစ်သွားပြီဒီကြားထဲမှာနော်အမေရိကန်သမ္မတဟောင်းကလင်တန်အငြိမ်းသားယူတဲ့အချိန်မှာအဲ့ဒီဆူနာမီပြန်တဲ့ထူထောင်ရေးမှာအဲ့ကလေးမလေးပါသေးတယ်ဒါပေမဲ့ low profile ခေါ်တဲ့ခက်ကိုပြောက်မတိမတာလေးပဲပါလိုက်တယ်သူ့အမေကတော့စင်ကျင်တာနော်သူ့အမေရဲ့စဉ်းစားညာကိုကြည့်ကဘာကြော်မဲ့ကလေးကိုသူအောင့်ပေးထားတယ်သူ့သမီးကိုထုတ်ကြွားဖို့အတွက်ရင့်ကျက်တည်ငြိမ်တဲ့အချိန်ကိုသူစောင့်လိုက်တယ်အဲ့ဒီကလေးကအခုအဲ့ဒီအမျိုးသမီးလေးကကောင်းမွန်စွာကင်တွယ်ပြီးတော့ဖြစ်ရှင်းတတ်သွားပြီအများကြီးအလားအလာရှိတဲ့သူဖြစ်သွားပြီဒါပါပဲเนาะကျွန်တော်ပြောတာကျွန်တော်တို့ဒီကလေးတွေထဲမှာတေချာပေါ့ဟောဒီဒေတာကဂုံယူရမယ်ခေါင်းဆောင်ဖတ်လာတယ်ဘယ်နဲ့ပြင်မှလဲကျွန်တော်မသိဘူးတယောက်မကသေးရဘူးအဲ့ဒီအချိန်ကိုများများစောင့်နေရမလို့ပါဘူးကျွန်တော်တို့15နှစ်လောက်ကြာကြာနာနာဝိုင်းလုပ်နေရတယ်15နှစ်ဆိုတာဘယ်လောက်ကြာလဲလို့မမေးပါနဲ့ဘာမှမကြောက်ပါဘူးအဲ့လိုပြောတော့လွယ်လွယ်မပြောတယ်လို့မထင်ပါနဲ့ကျွန်တော်အထဲထဲမှာအခန်းတစ်ခန်းထဲမှာနေခဲ့တာတော့တော့မရှိပါဘူးဒါတကယ်ပြောတာပါတရက်စီလေးပြတ်ကြလာတာကျွန်တော်ရှိဘူးဘယ်သူစားလဲမလို့အဲ့တရက်ပင်အညောင်လေးထွက်လာတော့ကျွန်တော်ထိုင်ကြည့်ပြီးတော့အိမ်ပြန်ညင်တာလေဒူးကောင်းလောက်ရောက်ရင်ငါပြန်မယ်လွတ်မယ်မလွတ်ဘူးခါလောက်ရောက်ရင်လွတ်မယ်မလွတ်ဘူးရင်ကောင်းလောက်တဖြည်းဖြည်းနဲ့လက်တစ်ဖုတ်တစ်ခေါက်နောက်ဆုံးကျတရက်ပင်အကြီးဖြစ်တော့အသီးတွေပြန်ပြီးတဲ့အထိစောင့်ရပါတယ်ဒါပေမဲ့ကြားတယ်လို့မအောင်ဘူးတော့ပါဘူးဒီကလေးတွေကဘာကြီးမှာကျွန်တော်တို့ငယ်နေရတဲ့မျက်နှာတွေကျွန်တော်တို့ငုံနေရတဲ့ခေါင်းတွေကိုမော်နိုင်အောင်လုပ်နိုင်တဲ့တနေ့ပါဝေးဝေးမဟုတ်ပါဘူးကျွန်တော်တို့ဝိုင်းလုပ်လိုက်ရတယ်ဟောဒီဒေသရဲ့အာသာချက်နဲ့လုပ်ပါကျွန်တော်ဒီဒေသတော့နားလည်အောင်ကျွန်တော်စုံစမ်းပြီးပါပြီကျွန်တော်အကြိုက်ဆုံးတစ်ချက်ကိုပြောပါမယ်ဒီအရိုက်တယောက်နဲ့တယောက်မခွဲခြားပဲနဲ့မေတ္တာနဲ့ဆက်ဆံကြအဲ့တော့ဒီထဲမှာအစဉ်ပြေတဲ့လူရှိမှမပြေတဲ့လူရှိမှမတည့်တဲ့လူပါကောင်းပါမယ်ဗျာထားလိုက်ရှင်းချက်လူကြီးချင်းအစင်မပြေတော့မှကလေးတိုင်းကိုအားလုံးကငါတို့ရဲ့သားသမီးဆိုတဲ့စိတ်နဲ့စောင့်ရှောက်ပေးပါအားလုံးပညာတတ်ရမယ်အားလုံးဉာဏ်အမျှော်မြင်စင်ကြင်လုံးတရားနဲ့ပြည့်ရမယ်လို့တော့လုပ်ပေးပါဒီအရက်ကဂုံယူရမယ်နိုင်ငံကျော်မဲ့ကဘာကျော်မဲ့ပညာရှင်ခေါင်းဆောင်တေချာပေါက်ထွက်ပါမယ်ကျွန်တော်ခုနလည်းအများကြီးကျွန်တော်နမူနာတွေပြောပြီးပါပြီယုံပေးပါလုပ်ပေးပါတကယ်ကိုရပါမယ်အဲ့တော့ကျွန်တော်ဒီညကျွန်တော်ဆရာဘုန်းတော်ရောရှိသမျှကျွန်တော်တို့အကောင်းဆုံးတင်မယ်တင်တာကိုကျွန်တော်တို့ရွေးပြီးတော့ပြောပါတယ်လာရကျိုးလည်းနတ်စီခြင်းနဲ့မောရကျိုးလည်းနတ်စီခြင်းနဲ့လုံးရကျိုးလည်းနတ်စီခြင်းပါလေတစ်ချိန်မှာပြန်တွေ့တဲ့အခါမှာဟောဒီနယ်ကကျွန်တော်တို့နိုင်ငံကဂုံယူရတဲ့တာဝန်ကိုယူတတ်တဲ့မျိုးဆက်တွေထွက်လာမှာပါကျွန်တော်စောင့်နေပြရစီအဲ့ဒီနေ့အဲ့ဒီအခမ်းအနားမျိုးရှိရင်လည်းကျွန်တော်ကိုဟိုနောက်ဆုံးခုံငါဖြစ်လာပြီးတော့လက်ကုပ်ဒီပင်ပြုပါတောင်းဆိုပါတယ်ကျေးဇူးအများကြီးတင်ပါတယ်အခုလိုဘုဒ္ဓများစွာကိုဟောကြားပေးပါတော့ဆရာမင်းကိုယ်တိုင်အားအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာဆရာမင်းကိုယ်တိုင်အားကွန်ပျူတာဆောင်ချင်းမြင့်ရန်ဒေနောကြီးရွာမှာဆရာဦးဝင်းနိုင်အားစင်မင်းမော်တို့ကြွရောက်ရန်လေးစားစွာဖိတ်ကြားပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာ